အားလုံးသောမိတ်ဆွေများကာယဒုက္ခစိတ်ဓာတ်ဒုက္ခနဗျာသောဒုက္ခနဲ့ပြည့်စုံပါစေကြောင်းဆရာငယ်မိဘပြည်သူတွေအားလုံးစုမုံကောင်းတောင်းပေးပါရခင်ဗျာနော်ဒီကနေ့မှာတော့ဆရာငယ်က20ရက်နေ့တလ2022ကနေပြီးတော့လကုံအထီတလပိုင်းလကုံအထီဟာလာဟိုဖြစ်တည်တတ်သောကညမာဟောဇရန်အဆိုးအကောင်းဟာလာရှောင်းရန်ဆောင်းရန်အရှိအိမ်ဆောင်ရေးအဆအစအရာတို့ဟာလာဖြစ်ပေါ်တတ်သောကညမာဟောဇရန်ရရဟာလာဖြစ်ပါတယ်ခင်ဗျာဟိုစပီတင်ဟောလိုက်ကြအောင်နော်ကဲအားလုံးသောမိတ်ဆွေများမင်္ဂလာပါနော်တနင်္ဂနွေသာသမီတွေတို့ကပထမဦးစွာဟာလာ20ရက်တလ2022ကနေပြီးတော့လကုံအထီဒီတလပိုင်းတို့10ရက်တပတ်တာဖြစ်တည်တတ်သောကံကြမ္မာဟောစတန်းအရှင်နေဖြစ်ပါတယ်ခင်ဗျာနော်ပထမဦးစွာဟာလာတနင်္ဂနွေသာသမီတွေတို့နံပါတ်1တချက်ကောင်းတဲ့အချက်တွေဟာလာနံပါတ်1တချက်အနေနဲ့တနင်္ဂနွေသာသမီတွေလက်ရှိကာလမှာဟာလာအတွေးတွေလွန်နေတဲ့ကာလမျိုးတွေကြုံတွေ့နေရတယ်မိမိအနေနဲ့တနင်္ဂနွေသာသမီတွေနဲ့အတွေးတွေလွန်နေတဲ့အထူးသဖြင့်ဟာလာဟိုမိမိရဲ့ဇနီးမယအဆရှိတဲ့အရာမျိုးတွေမိမိရဲ့မိသားစုတွေကြောင့်အတွေးတွေလွန်နေတဲ့အရှင်ဒီအရှင်ကအတိုင်းတာမျိုးတွေကြုံတွေ့နေရပါတယ်ခင်ဗျာနော်ဇူစင်စောမင်္ဂလာပါနော်ဆိုတော့နောက်တစ်ချက်အနေနဲ့ဟလာစိုင်ဖွင့်နေတဲ့တနင်္ဂနွေသာသမီတွေဒီကာလမှာရဲရဲကြီးဖွင့်လိုက်ပါနော်စိုင်ဖွင့်နေတဲ့တနင်္ဂနွေသာသမီတွေတို့ကဒီကာလမှာရဲရဲကြီးဖွင့်လိုက်ခရီးလဲထွက်ရတတ်တယ်တနင်္ဂနွေသာသမီတွေကနော်အဲဒီရဲ့ဟလာတလာပိုင်းတွေမှာခရီးထွက်ရတာမျိုးတွေကြုံတွေ့ရတတ်တဲ့အပြင်ကိုတာကြီးသမီးကြီးနေဝေးမှာရှိတဲ့ဟလာတာကြီးသမီးကြီးတွေကငွေရေးကြီးထောက်ပံ့တာမျိုးမိမိရဲ့ဆရာသမားအကြီးအကဲတွေကငွေရေးကြီးဟလာထောက်ပံ့ကူညီတာမျိုးတပည့်လက်သားတွေကထောက်ပံ့ကူညီတာမျိုးတွေကြုံရတတ်တယ်နော်သာသမီစုပန်ခြင်းနဲ့တနင်္ဂနွေသာသမီတွေအနေနဲ့ဒီကာလမှာရဲရဲကြီးသာသမီစုပန်ပါနော်သာသမီစုပန်လို့ကောင်းတဲ့ကာလဖြစ်တဲ့အပြင်ကိုဟလာအကြီးပြားနဲ့ပတ်သက်တဲ့အရာမျိုးတွေဟလာဟိုအသွေးသားနဲ့ပတ်သက်တဲ့အရာမျိုးတွေအလှပရေးရာတွေမှာတနင်္ဂနွေသာသမီတွေကဟလာလက်ရှိကာလမှာဆိုလို့ရှိရင်ပြောစရာဟလာဇာဝန်တာဇာနဲ့အင်မတန်ကိုချောလှနေတော့အချိန်ဒီအချိန်ကဟလာအင်မတန်ကိုစိတ်ချမ်းသာစရာအချိန်ဒီအချိန်ကအတိုင်းတာမျိုးတွေဖြစ်တယ်နော်နောက်တစ်ချက်အနေနဲ့ရှောင်ရမယ်တနင်္ဂနွေသာသမီတွေဟာစက်ပစ္စည်းနဲ့ပတ်သက်လို့တနင်္ဂနွေသာသမီတွေအတွက်အကျိုးမပေးပါဘူးခင်ဗျာနော်စက်ပစ္စည်းနဲ့ပတ်သက်လို့အထုပယူဆိုင်စင်ကြင်ပေးပါနော်မိမိအိမ်ကိုညအိမ်ညနေခေါ်တာမျိုးတွေမလုပ်ပါနဲ့နော်စေတနာကိစ္စတွေဖြစ်နိုင်တယ်တနင်္ဂနွေသာသမီတွေကလက်ရှိကာလမှာစေတနာကိစ္စတွေဝေဒနာဖြစ်တတ်တယ်ဒါကြောင့်မလို့စေတနာကိစ္စတွေဝေဒနာဖြစ်တတ်တဲ့အထုပယူဆိုင်စင်ကြင်ပေးပါခင်ဗျာနော်နောက်တစ်ချက်အနေနဲ့ဟုတ်လားဟိုဘလို့ပြောမလဲမိမိမှာစိတ်ထဲမှာရှိတဲ့အရာတွေကိုစက္ကနဲလောက်တာမျိုးတွေမိမိစိတ်ကူးဟလာဟိုဘလို့ပြောမလဲအကြံအစီတွေကိုမိသူ့ကိုမှမပြောဘဲနဲ့ကိုယ့်အကိုတယောက်တည်းကြိတ်ပြီးတော့ဟလာဟိုလှုပ်ဖို့ကြီးရွယ်ထားရင်တော့မိမိအနေနဲ့ဟလာလွယ်လွယ်မမားတွေဖြစ်တတ်တဲ့ကာလမျိုးတွေဖြစ်တယ်နော်နောက်တစ်ချက်အနေနဲ့ဟလာကျမ်းမာရေးအနေနဲ့ဆိုလို့ရှိရင်ဟလာအစာအိမ်တို့စီးတို့အစာရှိတဲ့ကျမ်းမာရေးတွေနဲ့ပတ်သက်ပြီးဖြစ်တတ်တဲ့အပြင်ကိုဟလာစိတ်ထောင်းလို့ကိုကြည်တတ်တော့အရှိဒီအချိန်ကတကာလအပိုင်းရှားမှာဖြစ်တည်နေတယ်နော်အထူးသဖြင့်အစာအသောက်နဲ့ပတ်သက်တဲ့ကျမ်းမာရေးတွေအထူးပြုဆိုင်ပါနော်ဟုတ်လားအစာအသောက်နဲ့ပတ်သက်တဲ့လုပ်ငန်းတွေမှာအနှဲငယ်ကြန့်ကြာတာမျိုးတွေကြုံရနိုင်တယ်နော်အထူးသဖြင့်တနင်္ဂနွေသာသမီတွေဟာလက်ရှိကာလမှာဆိုလို့ရှိရင်တော့ဟုတ်လားအစာအသောက်လုပ်ငန်းတွေစက်သူလုပ်ငန်းတွေအစာရှိတဲ့လုပ်ငန်းတွေမှာတော့အကျိုးမပေးဘဲနဲ့ဟုတ်လားကြန့်ကြာနေတာမျိုးတွေကြုံရတတ်တယ်နော်နောက်တစ်ချက်အနေနဲ့ဟုတ်လားတနင်္ဂနွေသာသမီတွေဟာနောက်တစ်ချက်အနေနဲ့ဆိုလို့ရှိရင်ဟုတ်လားဟိုအိမ်တော်ရေးကိစ္စတွေမှာတော့တနင်္ဂနွေသာသမီတွေဟာဟုတ်လားမိမိရဲ့လင်ယောက်ျားဇနီးမယားကြောင့်အင်မတန်တောကများနေတတ်တော့အရှိဒီအရှင်ကဖြစ်တဲ့အပြင်ကိုဟုတ်လားဟိုမိမိရဲ့လင်ယောက်ျားအဟလာစိတ်ဟိုမိမိလင်ယောက်ျားအပေါ်တော့မဟုတ်ဇနီးမယားအပေါ်မှာစိတ်အပူလွန်တာမျိုးတွေကြုံတွေ့နေရတာမျိုးတွေမိမိစိတ်ကပဲအပူလွန်နေတာမျိုးကြုံတွေ့ရတဲ့အပြင်ကိုဟလာစိတ်ဝမ်းကွဲသွားတာမျိုးတွေကြုံတွေ့နေရတယ်ဒါကြောင့်ရုတ်တရက်မထင်မှာပဲအဆက်တွေပြတ်သွားတာမျိုးကအဆဖြစ်နိုင်တဲ့အခြေအနေရှင်ကာကာလဖြစ်ပါတယ်ခင်ဗျာနော်ရှင်းပြသွားကြပါခင်ဗျာနော်ဟလာဒနေုံနေသားသမီးတွေကလက်ရှိကာလမှာဟလာဘလို့လုပ်ငန်းမျိုးတွေဟာကောင်းလဲဘလို့လုပ်ငန်းမျိုးတွေဟာကောင်းလဲဆိုရုံးကိစ္စနဲ့ပတ်သက်ရင်ယာဓုလုပ်ငန်းကိုင်ငန်းတွေတိုးတက်နိုင်တဲ့အရှင်ဒီအရှင်ကအတိုင်းတာဖြစ်တယ်နော်ယာဓုလုပ်ငန်းနဲ့ပတ်သက်လို့အကျိုးပေးတယ်ဟာလာရုံးကိစ္စတွေစရင်အင်းကိစ္စတွေအဆရှိတဲ့လုပ်ငန်းတွေမှာအကျိုးပေးတယ်နော်နိုင်ငံခြားသွားမဲ့လုပ်ငန်းတွေတနင်္ဂနွေသားသမီးတွေဟာလာနိုင်ငံခြားသွားမဲ့လုပ်ငန်းတွေဗီဇာလုပ်ငန်းတွေပတ်စပို့လုပ်ငန်းတွေအကျိုးပေးတယ်နော်ဟုတ်လားတိုးတော်တနင်္ဂနွေသားသမီးတွေနဲ့လည်းဟာလာလူရအမှုကိုပြုမှုဆောင်ရွက်တဲ့အခါပေါင်းတင်လုပ်ကိုင်တဲ့နေရာမှာတော့ဟာလာအထူးသဖြင့်ဟိုမိမိဟာယာဟုသာသမီတွေနဲ့ပေါင်းတင်လောက်ကိုင်းတာမျိုးအထူးပယူဆိုင်ဆင်ကျင်ပေးရမယ့်ကာလဖြစ်တယ်နော်နောက်တစ်ချက်ဟလာတနင်္ဂနွေသာသမီတွေကကောင်းတဲ့လုပ်ငန်းတွေစီရဘလို့လုပ်ငန်းတွေအကျိုးပေးလဲအိုးအိမ်ချမ်းမြေလုပ်ငန်းတွေအကျိုးပေးတယ်နော်အိမ်ဆောက်ပစ္စည်းတွေရောင်းဝယ်ရတာမျိုးတွေအုပ်လုပ်ငန်းတွေအစရှိတဲ့လုပ်ငန်းတွေအကျိုးပေးတဲ့အပြင်ဟလာအလုံးမရှိသူတွေအလုံးချနေသူတွေအလုံးသိရနိုင်တော့အရှင်ဒီအရှင်ကကာလဖြစ်တယ်နော်အဲလူငယ်တွေရှစ်သူကြီးစားမရှိသူတွေရှစ်သူကြီးစားရခြင်းနဲ့လူငယ်တွေအနေနဲ့ချစ်သူကြီးစားလက်ရှိကာလမှာမိမိထက်အသက်ကြီးသောသူနဲ့ဖူးစာကြုံတွေ့ရတာမျိုးတွေကြုံတွေ့ရနိုင်ရတဲ့အပြင်ကိုဟိုအရှိရေးမှာဆိုရင်တော့သမီးကြီးစားတွေအနေနဲ့ကတော့အ
တူတပြင်းဟုတ်လားမိမိရဲ့ဟုတ်လားဟိုအရှိရေးမှာစိတ်ပူစရာမရှိဘဲနဲ့ဟုတ်လားအခြားတပူတယောက်ရဲ့ဂျားလူဝင်နေတာမျိုးတွေကြုံတွေ့နေရတဲ့အရှိနေအရှိကအတိုင်းတာမျိုးဖြစ်ပါလေခင်ဗျာနော်ဒါကြောင့်တနင်္ဂနွေသတ္တမီဒီယာလက်ရှိကာလမှာဆိုလို့ချင်းဟုတ်လားကိုယ်စိတ်နဲ့ကိုကိုမကတ်တာမျိုးစိတ်အင်မတန်ဟုတ်လားမိမိရဲ့စိတ်ခံစားချက်ကိုတဦးတယောက်ကနားလည်မပြီးနိုင်တဲ့အရှိနေအရှိကအတိုင်းတာမျိုးကြုံတွေ့နေရပါလေခင်ဗျာနော်ဒါကြောင့်မလို့တနင်္ဂနွေသတ္တမီဒီအနေနဲ့ဟုတ်လားလိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါမျိုးကြလို့ချင်းဟုတ်လားမိမိအနေနဲ့အကြံအစီမှန်သမျှအောင်မြင်တိုးတက်သွားအောင်လို့ဟုတ်လားဟိုကြံညွန်လေးဆောင်ပြီးလိုရာမှုကိုပြုမှုဆောင်ရွက်ပါဒါဆိုရင်အစဉ်ပြေအောင်မြင်သွားမယ်တော့မဟုတ်လို့ရှိရင်လည်းဟာလားဟိုဖះမှာကြံညွန်လေးလှူပြီးလိုရာမှုကိုပြုမှုဆောင်ရွက်ရင်အကြံအစီမှန်သမျှအကြံတိုင်းအောင်လို့ဆောင်တိုင်းမြောက်သွားပါလိမ့်မယ်ခင်ဗျာနော်နောက်တစ်ချက်တနင်္ဂနွေသားသမီးရဲ့ရုတ်တရက်မထင်မဖက်ငွေအလုံးရင်းနဲ့ဝင်တက်တဲ့အပြင်ကိုဟုတ်လားဟိုယင်နေပါလေဝင်တာမျိုးတွေအကျိုးပေးတယ်တိုးတော့ယင်နေပါလေဝယ်တာမျိုးတွေဟုတ်လားအကျိုးပေးတယ်တိုးတော့ဒါပေမဲ့လို့ဟုတ်လားယင်မဟုတ်ဘဲနဲ့ဟုတ်လားဆိုင်ကဲတို့စက်ပစ္စည်းတို့ဟုတ်လားဟိုစတီးတို့အဆရှိတဲ့အရာမျိုးတွေဝယ်တယ်ဆိုရင်တော့ဒီကာလမှာဒီရက်ဆယ်ရက်တာအတွင်းမှာနည်းနည်းလေးအထူးပြုဆိုင်ဆင်ကျင်ပေးနော်ဟုတ်လားဆွေမျိုးသားချင်းနဲ့ပတ်သက်ပြီးငွေကြေးတွေလက်လွန်ထားတာတွေမျိုးတွေတောင်းမရတာမျိုးတွေအကျွေးတွေပါရင်နဲ့ပတ်သက်ပြီးကြန့်ကြာနေတဲ့အရှိန်အရှိန်ကအတိုင်းတာမျိုးကြုံတွေ့နေရပါတယ်ခင်ဗျာနော်ဒါကြောင့်တနင်္ဂနွေသားသမီးတွေဟာဟုတ်လားဟိုမိမိတို့လိုရာမှုကိုပြောဆိုဆောင်ရွက်တဲ့အခါမျိုးတွေကြာရင်ရာဟုသားသမီးတွေနဲ့ပေါင်းသင်းဆက်ဆံတာမျိုးတွေအထူးပြုဆိုင်ဆင်ကျင်ပေးပါကဲဘလို့နေသားတွေဟာအကျိုးပေးလဲဆိုလို့ရှိရင်တော့ဟုတ်လားတနင်္ဂနွေသားသမီးတွေကလက်ရှိကာလမှာတောက်ကြသားသမီးတွေနဲ့ပေါင်းတဲ့ဆက်ဆံလောက်ကိုင်းတာမျိုးတွေအကျိုးပေးရနော်ဟုတ်လားချောင်းဝမ်းမဲ့အယောင်တွေကတော့အစိမ်းယောင်တွေပါလေဟိုလုံးဝချောင်းပေးစေချင်တယ်နော်ဟုတ်လားအကျိုးပေးတဲ့အယောင်တွေမိမိအနေနဲ့အကျိုးပေးတဲ့အယောင်တွေဟာချွေဝါယောင်တို့နော်ချွေဝါယောင်တို့ကြက်သွေးယောင်တို့အဖြူယောင်တွေအခြားရှိတဲ့အယောင်တွေဟာအကျိုးပေးတဲ့အတိုင်းတာမျိုးကာလာမျိုးဖြစ်ပါတယ်ခင်ဗျာနော်နောက်တစ်ချက်ဟုတ်လားမိမိအတွက်အကျိုးပေးတဲ့ဟုတ်လားအကျိုးပြုတဲ့ရက်တွေဟာဆိုလို့ရှိရင်တော့အကျိုးပြုတဲ့အရက်ပေါ့နော်ဘယ်အရက်ဟာမိမိအတွက်အကျိုးပြုလဲဆိုလို့ရှိရင်တော့ဟုတ်လားမြောက်ဆူဆူအရက်ဟာမိမိအတွက်အကျိုးပြုစေပြီးချောင်းကျင်တဲ့အရက်ဟာဆိုလို့ရှိရင်တော့တောင်အရက်ကိုချောင်းကျင်ပေးစေလိုပါတယ်ခင်ဗျာနော်ဒါကြောင့်တနင်္ဂနွေသားသမီးတွေအနေနဲ့ဟုတ်လားစီးပွားရေးအဆင်ပြေခြင်းတပဟုတ်လားဟိုစီးပွားရေးအဆင်ပြေခြင်းတပဆိုတဲ့တနင်္ဂနွေသားသမီးတွေအတွက်ဟုတ်လားမိမိအိမ်မှာရှိတဲ့မြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကိုလိုရာမှုပြုမှုဆောင်ရွက်တဲ့အခါအအေးသုံးမျိုးလှူပြီးတော့အအေးသုံးမျိုးလှူပြီးလိုရာမှုကိုပြုမှုဆောင်ရွက်ရင်အောင်မြင်သွားမယ်နော်တလားလုံးစံငွေကြီးစီးပွားရေးအဆဆအရာရာအဆင်ပြေခြင်းနဲ့တနင်္ဂနွေသားသမီးတွေအရောဟုတ်လားမိမိအနေနဲ့ဟိုတကယ်ဖရာတရားလုတ်တဲ့လူတို့မဟုတ်ဟုတ်လားဖရာတရားလုတ်တဲ့သူမျိုးတွေကိုပျိတ်ကြီးဆက်သက်တော့တို့မဟုတ်24ပဋ္ဌာန်းတွေကိုဟုတ်လားဟိုပြန်ပြီးတော့အ ਨੇ ဆုံး6အုပ်ဟုတ်လားအ ਨੇ ဆုံး6အုပ်ဖြန့်ချီပြီးတော့ဟုတ်လားကုသိုလ်ယူတာမျိုးဒါနယူတာမျိုးတွေအကျိုးပေးပါတယ်နော်ဟုတ်လားနောက်တစ်ချက်အနေနဲ့တနင်္ဂနွေသားသမီးတွေအနေနဲ့ဟုတ်လားဟိုဓမ္မမိတ်ဆွေတွေအနေနဲ့ဇာငရဲမိဘတွေဓမ္မမိတ်ဆွေတွေအနေနဲ့ဟုတ်လားအဋိဌံဝင်ကျင်တပဆိုတဲ့တနင်္ဂနွေသားသမီးတွေပါတဲ့အခါကြလို့ရှင်တော့မိမိအနေနဲ့ရိုးရိုးလေးပဲအဋိဌံဝင်စရာမလိုဒီကာလမှာအောင်မြင်ခြင်းမနှက်မိုးလင်းတဲ့အခါတန်ဘုတ်တွေကိုရှစ်ခေါက်ယူပေးညအိပ်တဲ့အခါတန်ဘုတ်တွေကိုရှစ်ခေါက်ယူယူပေးတဲ့အခါမိမိအတွက်ပိတ်ပင်ဟန်တားနေတဲ့အသာစီးမှလည်းအဆဆာရရအစဉ်ပြေအောင်မြင်သွားပါမယ်ခင်ဗျာကျေးဇူးတင်ပါတယ်နော်ဒါကတော့တနင်္ဂနွေသားသမီးတွေအတွက်ဖြစ်ပေါ်တတ်တော့ဟုတ်လား20ရက်နေ့ကနေတလ2022အထိဖြစ်ပေါ်တတ်တော့ကံကြမ္မာဟောစတန်ဖြစ်ပါတယ်ခင်ဗျာနော်ကဲဒီကတနင်္ဂနွေပြီးတဲ့အခါတနင်္လာသားသမီးတွေပါရင်မှတ်ပြီးကြပါအောင်ခင်ဗျာနော်တနင်္လာသားသမီးတွေကဟာလာလက်ရှိကာလမှာဆိုလို့ရှိရင်တော့ဟာလာ20ရက်တလ2022ကနေလာကုန်အထိဆိုလို့ရှိရင်အထူးသဖြင့်တနင်္လာသားသမီးတွေဟာလာအတွေးလွန်နေတဲ့အတွေးလေးနည်းနည်းလျှော့ပေးပါခင်ဗျာနော်မိမိဟာအတွေးလွန်နေတဲ့မိသားစုနဲ့ပတ်သက်ပြီးတော့၎င်းမိမိရဲ့ပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့၎င်းအဆဆအရာရာဟာလာအတွေးလွန်နေတဲ့အရှိန်အရှိန်ကအတိုင်းတာမျိုးကြုံတွေ့နေရပါလေခင်ဗျာနော်တနင်္လာလာသားသမီးတွေအထူးသဖြင့်ငွေရေးကြီးနဲ့ပတ်သက်လာတဲ့အခါတနင်္လာနေ့တနင်္လာသားသမီးတွေကဒီကာလမှာထင်ပေါ်ကြော်ကြားနေတတ်တယ်ဘလို့လုပ်ငန်းတွေမှာငွေကြေးနဲ့ပတ်သက်လို့ဘလို့ထင်ပေါ်ကြော်ကြားနေလဲဆိုရင်ငွေကြေးနဲ့ပတ်သက်တဲ့အခါလူထင်ကြီးခံနေရတဲ့အရှင်ဒီအရှင်ကအတိုင်းတာမျိုးကြုံနေရပါတယ်နော်ဟုတ်လားဥပမာမိမိမှာရှိတာငွေက2သိန်းပတ်ဝန်းကျင်ရှိတာက3,200အစရှိတာမျိုးတွေထင်နေတာမျိုးတွေနဲ့ကြုံတွေ့နေရတတ်တယ်နော်အထူးသဖြင့်တနင်္လာသားသမီးတွေဒီကာလမှာမိတ်ဆွေအပေါင်းအသင်းအရင်းနေနဲ့ဟုတ်လားဟိုမိတ်ဆွေအပေါင်းအသင်းအရင်းနေနဲ့အဆက်အသွယ်ပြတ်တာမျိုးမိတ်ပြတ်တာမျိုးတွေကြုံရတတ်တဲ့အပြင်ကိုဟုတ်လားမျက်နှာပြက်စရာအချိန်နေအချိန်ကြတဲ့အတိုင်းတာတွေကိုကြုံတွေ့နေရတဲ့အချိန်နေအချိန်ကဖြစ်တယ်ခင်ဗျာနော်အထူးသဖြင့်ဟုတ်လားဟိုတနင်္လာသားသမီးတွေနဲ့လက်ရှိကာလမှာဆိုရင်ဟုတ်လားမိသားစုနဲ့ပတ်သက်ပြီးအဆအဆအရာရာမိမိပေါ်မှာခေါင်းပုံကြတာမျိုးတွေကြုံတွေ့နေရတဲ့အချိန်အချင်းကဖြစ်တဲ့အပြင်ကိုဟုတ်လားကျမ်းမာရေးအနေနဲ့ဆိုလို့ရှိရင်ခေါင်းမူခေါင်းကိုက်တာမျိုးတွေတွေးတိုးတွေးတက်နဲ့ပတ်သက်တဲ့ကျမ်းမာရေးတွေအထူးကူဆိုင်ဆင်ကျင်ပေးစေလိုတယ်နော်နောက်တစ်ချက်အနေနဲ့ဟုတ်လားဟိုအထူးသဖြင့်အိမ်တော်ရေးကိစ္စတွေမှာတနင်္လာတနင်္လာသားသမီးတွေကအနှဲငယ်စိတ်ညစ်စရာတွေကြုံတွေ့နေရတတ်တဲ့အပြင်ကိုအိမ်တော်ရေးနဲ့ပတ်သက်လာတဲ့အခါမှာဟုတ်လားဟို
ဘလို့ပြောအောင်မလဲတပုတ်လေလွင်ပြောခံနေရတာမျိုးတွေအိမ်တော်ကြီးနဲ့ပတ်သက်လို့စိတ်ညစ်စရာမျိုးတွေအနှင်းငယ်ဟာလာကြုံတွေ့နေရတဲ့ကာလဖြစ်တဲ့အပြင်ကိုဟာလာမိမိအနေနဲ့မိမိလင်းယောက်ျားအင်မတန်တော့ကပြီးတော့အခြေအနေအရှင်ကအတိုင်းတာမျိုးကြုံတွေ့နေရတဲ့အခြေအနေဖြစ်တယ်နော်တနေ့လာသားသမီးတွေဒီကာလမှာအလောင်းကစားနဲ့ပတ်သက်ရင်လုံးဝအကျိုးမပေးဘူးအလောင်းကစားနဲ့ပတ်သက်တာမျိုးအပြိုအပားနဲ့ပတ်သက်တာမျိုးအတူကယူဆိုင်တနေ့လာသားသမီးတွေလက်ရှိကာလမှာဆိုလို့ရှိရင်အတူကယူဆိုင်ရမှာဘလို့ရမျိုးလဲကောင်းပြီလက်ရှိကာလမှာအတူကယူဆိုင်ရမယ့်အရာမျိုးတွေဟာတော့ဟာလာအထူးသဖြင့်အမျိုးသားတွေဆိုတနင်္လာမျိုးသားတွေဆိုလို့ရှိရင်ဟာလာအမိန်မကိစ္စဖြတ်တာမျိုးဟာလာမိန်မကိစ္စနဲ့ပတ်သက်ပြီးရိုးစွတ်ခံရတာမျိုးတွေကြုံတွေ့နေရတဲ့အခြေအနေအရှင်ကအတိုင်းတာမျိုးရောက်နေပါတယ်ခင်ဗျာနော်ဟာလာလူငယ်တွေအခြေအေးမှဆိုလို့ရှိရင်တော့ရှစ်သူတည်းရီးစားတည်းရတတ်တဲ့ကာလဖြစ်တယ်နော်ရှစ်သူတည်းရီးစားတည်းရတတ်တဲ့အပြင်ကိုဟာလာဖူးစာရှင်ပေါ်တတ်တော့အခြေအနေအရှင်ကအတိုင်းတာမျိုးကြုံရပါတယ်နော်ဟာလာအိမ်တော်ရင်းမှဆိုလို့ရှိအိမ်တော်ရင်းမှဆိုလို့ရှိရင်တော့ဟာလာစနားလိုပေါ့မိသားစုကြောင့်ဟုတ်လားတွေးထိုးတွေးခွဲတွေးတိုက်တာမျိုးတွေကြုံတွေ့နေရတဲ့အခြေအနေအချင်းကဖြစ်တယ်နော်ရှစ်သူရီးစားတွေအနေနဲ့ကတော့တကြက်ကြက်နဲ့တဦးနဲ့တဦးတကြက်ကြက်နဲ့မတည့်အတူနေမမြင်ချောင်းကြည့်တော့ဆိုတော့အခြေအနေအချင်းကသဘောတရားကိုတက်ရောက်နေပါတယ်ခင်ဗျာနော်ဒါကြောင့်မလို့အခြေအေးမှာတော့ပြက်လားဆိုရင်မပြက်ဘူးအကြံပေးလိုက်အောင်မယ်တနင်္လာသားသမီးတွေရဲ့အခြေအေးမှာတော့ဝင်ရောက်ပြီးသူကမဆွဖတ်နဲ့နော်ဝင်ရောက်ပြီးသူကဆွဖတ်လိုက်တဲ့အခါကျလို့ရှိရင်ဟုတ်လားလက်ရှိကာလမှာဆိုရင်တော့ဝင်ရောက်ပြီးသွားဆွဖားလိုက်လို့ရှိရင်ဟိုမိမိကိုပဲခဏနေပြန်တဲ့ဟိုပြန်တဲ့သွားတော့သူတို့ကအပြစ်ပြောမှာနော်မိဖွင့်လိုက်လေအော်မိမိဟလာမိမိကိုပဲဈာဝင်ပြီးတော့ဟလာဟိုမိမိကိုပဲဈာနေပြီးတော့စွနာလို့ပေါ့ဟိုပြောမိလိုက်လို့မုံမှာဖြစ်မှာသူတို့ကပြန်တဲ့မှာဒါကြောင့်မလို့ဈာသုံးချက်မဝင်ကောင်းအဆူရှိတာနော်ဒါကြောင့်မလို့အရှိဟလာဟိုတနင်္လာသားသမီးတွေရဲ့အရှိရေးမှာဆိုလို့ချင်းတော့ဟလာတကြက်ကြက်နဲ့ရံဖြစ်တာမျိုးတွေအင်မတန်စိတ်တော့ကရောက်เสียအချင်းနေအချင်းကအတိုင်းတာမျိုးမဟုတ်တော့ညာလေနော်ဒါပေမဲ့တကြက်ကြက်နဲ့မတွက်အတူနေမမြင်ချောင်းကြည့်ဆိုတော့အချင်းနေအချင်းကကာလာအတိုင်းတာမျိုးဖြစ်နေပါတယ်ခင်ဗျမဝင်းဝင်းနဲ့မှန်လိုက်တာတဲ့ကျေးဇူးတင်ပါတယ်ဒေးဗစ်ဆန်မင်္ဂလာပါနော်နောက်တစ်ချက်အနေနဲ့ဟလာငွေကြီးကြီးအတိုင်းတာမှာဆိုလို့ချင်းတော့မိမိကြောင့်မဟုတ်ပဲမိသားစုကြောင့်ဟလာအပေါဟလာတနင်္လာသားသမီးတွေငွေရေးကြီးတွေကအိတ်ပေါက်နဲ့ဖားကောက်တို့ဖြစ်နေတယ်လုပ်ငန်းကိုင်ငန်းတွေလည်းအဆင်ပြေတယ်စီးပွားရေးလုပ်ငန်းကိုင်ငန်းတွေလည်းအဆင်ပြေတယ်တိုးတော့ဟလာဟိုဘယ်လိုပြောမလဲအပေါင်းအသင်းမိတ်ဆွေတွေကြောင့်လက်လွန်ထားတဲ့ငွေကြီးတွေကြောင့်အထူးသဖြင့်တနင်္လာသားသမီးတွေကလက်ရှိကာလမှာစိတ်ညစ်စရာဟလာငွေကြီးလက်လွန်တာမျိုးတွေကြုံတွေ့နေရတဲ့အခြေအနေအရှင်ကအတိုင်းတာမျိုးဖြစ်ပါလေခင်ဗျာနော်နောက်တစ်ချက်အရေးပြားနဲ့ပတ်သက်တဲ့ကျန်းမာရေးတွေဟလာအသွေးသားနဲ့ပတ်သက်တာမျိုးတွေအထူးကယူဆိုင်ပေးပါနော်အဖြစ်နိုင်လို့ရှိရင်ဆွေမျိုးသားချင်းနယ်ဝေးတွေကိုခကြီးမသွားနဲ့ခကြီးသွားကမှဟလာမစိတ်ညစ်ရတဲ့အတိုင်းတာမျိုးတွေကြုံတွေ့နေရတဲ့အခြေအနေအရှင်ကဖြစ်တယ်နော်ဟလာငွေကြီးအစဉ်ပြေခြင်းတပဆိုလို့ရှိရင်ဟလာငွေကြီးအစဉ်ပြေခြင်းတပမိမိအနေနဲ့ဆရာကြီးဘလို့လုပ်ငန်းတွေကိုအင်မတန်တွဲလို့လို့ကောင်းလေဟလာတနေ့လာသားသမီးတွေက online shop တို့ ဖနတ်တို့အစားရှိတဲ့လုပ်ငန်းတွေနဲ့ပတ်သက်လို့ရောင်းတာမျိုးတွေဝယ်တာမျိုးတွေအကျိုးပေးတယ်နော်စိုင်ဖွင့်နေတဲ့တနေ့လာသားသမီးတွေလက်ရှိကာလမှာအနှဲငယ်ကြန့်ကြာနေတာမျိုးတွေကြုံတွေ့နေရတတ်တဲ့အပြင်ကိုတောက်ကြသားသမီးတွေနဲ့ပေါင်းသင်းဆက်ဆံတာမျိုးတွေကိုဟလာတနေ့လာသားသမီးတွေလက်ရှိကာလမှာအထူးကယူဆိုင်ဆင်ခြင်ပေးရမယ့်ကာလဖြစ်တယ်နော်အထူးသဖြင့်ချောင်းဝမ်းမဲ့အယောင်တွေဟာမိုးပြာအယောင်အပန်းအယောင်အစားရှိတဲ့အယောင်တွေကိုဟလာဟိုဆင်ခြင်ပြီးတော့ဝတ်ဆင်ပြီးတော့ဟလာကိုဝစ်စင်ပြီးတော့လောက်တာမျိုးတွေကိုဆင်ကျင်ပေးပါနော်မဟုတ်ရင်ကြန့်ကြာသွားတာမျိုးတွေကြုံတွေ့နေရတဲ့အခြေအနေအချိန်ကအတိုင်းတာမျိုးဖြစ်တယ်နော်ဟုတ်လားမိမိအနေနဲ့ဘလို့နေသားမျိုးတွေကိုပေါင်းသင်းဆက်ဆံရမလဲဆိုဗုဒ္ဓဖူးသားသမီးတွေတို့မဟုတ်အင်္ကာသားသမီးတွေနဲ့ပေါင်းသင်းဆက်ဆံတာမျိုးတွေဟာလက်ရှိကာလမှာတနင်္လာသားသမီးတွေနဲ့အကျိုးပေးတဲ့အခြေအနေအချိန်ကအတိုင်းတာမျိုးကြောက်နေပါတယ်ခင်ဗျာနော်အရင်ကငွေကြီးလက်လွန်ထားတဲ့တနင်္လာသားသမီးတွေငွေကြီးစုံပါနေတဲ့တနင်္လာသားသမီးတွေအကျွေးမရတဲ့သူတွေလက်ရှိကာလမှာအကျွေးရနိုင်တယ်အစားအသောက်နဲ့ပတ်သက်တဲ့လုပ်ငန်းတွေကောင်းတယ်ဆက်သွယ်ရေးလုပ်ငန်းတွေကောင်းတယ်ယာယီလုပ်ငန်းတွေအကျိုးပေးတယ်မှန်လိုက်တာခင်ဗျာလေမှန်ရှင်းပြီးသွားကြပါအောင်ခင်ဗျာနော်ဟုတ်လားဟိုနောက်တစ်ချက်အနေနဲ့ဟလာဟိုငကိုကအဆက်အသွယ်ပြန်နေတဲ့လင်းယောက်ျားသမီးကြီးစားအခြားရှိတဲ့သူမျိုးတွေနဲ့အဆက်အသွယ်ပြန်လဲရနိုင်တဲ့အခြေအနေအချင်းကအတိုင်းတာမျိုးဖြစ်တဲ့အပြင်ကိုညီကိုမောင်နှမနဲ့ပတ်သက်ပြီးမင်္ဂလာသတင်းတွေကြားတဲ့အခြေအနေအချင်းကအတိုင်းတာမျိုးလည်းလက်ရှိကာလမှာကြုံတွေ့နေရပါတယ်ခင်ဗျာနော်မှန်လိုက်တာတဲ့ဆရာခေါင်းမူခေါင်းကိုက်ဖြစ်နေပါတယ်ကဲနော်ခေါင်းမူခေါင်းကိုက်ဖြစ်နေတဲ့ကျမ်းမာရေးမကောင်းတဲ့တနင်္လာသားသမီးတွေအနေနဲ့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကိုမိမိရဲ့တနင်္လာနေ့ရောက်တဲ့အခါရေတက်စေတတ်ပဲပြီးရင်ဟောကျမ်းမာရေးအနေနဲ့ယူပြတ်တယ်လို့ပြောက်သွားပါလိမ့်မယ်ခင်ဗျာနော်ဟုတ်လားဟိုပုံမှန်အနည်းဆုံး60ရာခိုင်နှုန်းယူပြတ်တယ်လို့ပြောက်သွားပါလိမ့်မယ်ခင်ဗျာနော်နောက်တစ်ချက်ဟလာအလားပါလေဆိုတော့တနင်္လာသားသမီးတွေအနေနဲ့ဟလာဟိုငွေကြီးစီးပွားရေးအဆင်ပြေခြင်းတပဆိုလို့ရှိရင်ဟလာဇေယငရဲ့အတိတ်ထံဝင်ကျင်တဲ့ဟလာအတိတ်ထံဝင်ကျင်တဲ့တနင်္လာသားသမီးတွေအနေနဲ့လက်ရှိကာလမှာဆိုလို့ရှိရင်တော့အတိတ်ထံဝင်ကျင်တပဆိုလို့ရှိရင်အတိတ်ထံအနေနဲ့9ရက်ဝင်ပေးပါနော်အတိတ်ထံ9ရက်ကတော့တနေ့ကိုဗတိ9ပတ်စိတ်ပြရမှာပါဟုတ်မစိတ်ရတဲ့ဗတိကတော့ဗုဒ္ဓအကုံတော်အနန္တော်ဆိုတဲ့ပတိကို9ဟလာ9ပတ်နှုန်းနဲ့တရက်ကို9ပတ်နှုန်းနဲ့9ရက်အတိတ်ထံဝင်ပြီးလူရမှုကိုပြုမှုဆောင်ရွက်ပါဟိုစင်ကျင်ရမယ့်အရက်တွေဟာတော့အနောက်ရက်စုစုတွေကိုစင်ကျင်တာမျိုးတွေ
hala sinjena myo ri kaung ma de a chu ma phit thon nai ma au a nau yat de yo sinjena ma no hala a chu bi de a yat ha so lo shin no mi mi ni ne a chei bat a yat do hala a tu ta phin taung bat a yat do a chu bi ba de khmyar no naw de shi a ni ne naingan ja khyi twa de tu ri le lat shi kala ma a khwin yan lan ni paw la nai de a shin ni a shin ka a tai na phit de a phin a lu shi ao pyu mu saung ywet de a kha ja lo shin hala a lu shi ao pyu mu saung ywet de a kha mi mi ye pa win jin ma ni sat ya nyaw min ji ji to ma ho ko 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 pyin ji ji ma kon tat ya sat bi lo ya mu yok ga so min ji ko kon tat ya sat bi lo ya mu ko pyu mu saung ywet အထောက်အပံ့ကောင်းနေအခွင့်အလန်းကောင်းနေရသွားပါလိမ့်မယ်ခင်ဗျာနော်အလုတ်တိရတဲ့အလုတ်တိလိုချင်သူတွေဟလာဟိုယာရုလုပ်ငန်းကိုင်ငန်းယာယီလက်လုပ်လက်ဆအလုတ်ရကျင်တဲ့သူတွေလက်ရှိကာလမှာအလုတ်တိဟလာဟိုစီးပွားရေးအသစ်တွေစတင်လုပ်လို့ကောင်းတဲ့အပြင်ယာရုလုပ်ငန်းအင်တာဗျူးဖြေမဲ့တနင်းဟလာအင်တာဗျူးဖြေမဲ့တနင်းလာသာသမီပြည်တပိုင်းလက်ရှိကာလမှာအဆင်ပြေအောင်မြင်သွားမဲ့ကာလမျိုးကြုံတွေ့နေရပါတယ်ခင်ဗျာနော်အကျိုးပေးတဲ့အကြောင်းနေနေနဲ့ချွေးဝါရောင်အဝါရောင်အစိမ့်ရောင်အစရှိတဲ့ဟလာအကြောင်းနေအနီရောင်အနက်ရောင်အစရှိတဲ့အကြောင်းနေအကျိုးပေးတော့ညချောင်းရမယ့်အရောင်တွေကတော့မူးပြအရောင်အပန်းအရောင်စတဲ့အရာတွေကိုချောင်းပေးပါနော်။ကဲတလာလို့ဟုတ်လားတပတ်လုံးအစဉ်ပြေခြင်းနဲ့တနင်္လာသာသမီတွေပါတဲ့အခါတပတ်လုံးအစဉ်ပြေခြင်းတပတ်ဆိုလို့ရှိရင်ဟုတ်လားတနင်္လာသာသမီတွေအနေနဲ့တပတ်လုံးအစဉ်ပြေခြင်းနဲ့တနင်္လာသာသမီတွေအနေနဲ့လောက်ရမယ့်ငွေကြီးကြီးအဆတ်ဆာရရဟုတ်လားလက်ပိတ်နေတဲ့သူတွေအတွက်အစဉ်ပြေခြင်းတပတ်ဆိုရင်တော့ဟုတ်လားအော်ငွေကြီးအဆဆရရအစဉ်ပြေခြင်းတပါဆိုလို့ရှင်တော့မိမိအိမ်မှာရှိတဲ့အိမ်တွင်းနှက်ကိုလက်ဖက်ဆက်တာမျိုးလုပ်လိုက်ပါနော်မိမိအိမ်မှာရှိတဲ့အိမ်တွင်းနှက်ကိုလက်ဖက်ဆက်တာမျိုးလုပ်လိုက်ပါဟလာမိမိကမိမိနော်လက်ခုံလေးတစ်ခုံချပြီးလက်ဖက်ခွက်လေးတင်ပြီးလက်ဖက်ဆက်တာမျိုးလုပ်လိုက်ပါနော်ကဲဘာဘလို့ပြောရမလဲအိမ်တွင်းဖေးကြီးကလက်ဖက်ဆက်ပါတယ်ကြွားရောက်အတိမပြုတ်ပေးပါပိတ်နေတဲ့လက်တွေဖြွင့်ပေးပါဒါလောက်ဆိုရပြီဒါဆိုရင်အဆဆရရအစဉ်ပြေအောင်မြင်သွားပါလိမ့်မယ်ခင်ဗျာနော်ဒါကြောင့်မလို့တနင်္လာတအမိတဲ့အနေနဲ့ဟလာကံညာဝရိယ၃ပါးစလုံးဤ၃မျိုးနဲ့တွဲလုပ်ပြီးတော့အစဉ်ပြေအောင်မြင်ပါစေကြောင်းဆရာငယ်ကဟောစလန်မှနေဆူတောင်းပေးလိုက်ပါတယ်ခင်ဗျာနော်ကဲတနင်္လာသာသမီတွေပြီးတဲ့အခါဒီတစ်ခါမှာတော့အင်္ဂါသာသမီတွေပါရင်မှန်ပေးကြပါအောင်ခင်ဗျာခင်ဗျာအင်္ဂါသာသမီတွေအတွက်ဖြစ်တည်တတ်သောကံညာဟောစလန်လက်ရှိကာလမှာဆိုရင်တော့အင်္ဂါသာသမီတွေကစိတ်အတိုင်းအတာမှာဆိုရင်တော့ငွေကြီးနဲ့ပတ်သက်ပြီးခေါင်းကိုက်တာမျိုးတွေကြုံတွေ့နေရတဲ့အခြေအနေအချိန်ကငွေကြီးနဲ့ပတ်သက်လို့အနှဲငယ်ဖြည့်ချင်းရခတ်နေတဲ့အခြေအနေအချိန်ကိုအင်္ဂါသာသမီတွေကြုံတွေ့နေရတဲ့အခြေအနေအချိန်ကအတိုင်းတာမျိုးကြုံတွေ့နေရတယ်ဟုတ်လားဟုတ်လားအင်္ဂါသာသမီတွေအနေနဲ့ကျန်းမာရေးနဲ့ပတ်သက်လာတဲ့အခါအစင်အမြစ်ကိုက်ခဲတာမျိုးအကြော့ကြောက်ကအဆရှိတဲ့အရာမျိုးတွေနဲ့ပတ်သက်လို့ကျန်းမာရေးဖြစ်နေတာမျိုးတွေကြုံတွေ့ရနိုင်တဲ့အခြေအနေအချိန်ကအတိုင်းတာဖြစ်တယ်နော်တိုးတော်လဲအဆမှနည်းနည်းလေးကြက်တဲခတ်ခဲနေတော့ညဟုတ်လားအင်္ဂါသာသမီတွေကအဆုံးတက်ကြတော့အစင်ပြေမဲ့လူသူ့အတူကူညီမဲ့လူပေါ်လာတဲ့အခြေအနေအချိန်ကအတိုင်းတာမျိုးကြုံတွေ့နေရပါတယ်ခင်ဗျာနော်အထူးသဖြင့်ကောင်းတဲ့အချက်တွေအင်္ဂါတွေလက်ရှိကာလမှာစိုင်ဖွင့်နေတဲ့အင်္ဂါတွေရဲရဲကြီးဖွင့်လိုက်ပါနော်ငကူကလင်ယောက်ျားနဲ့ဇနီးမယားနဲ့အစင်မပြေတဲ့အင်္ဂါတွေလက်ရှိကာလမှာအစင်ပြေနိုင်တယ်နော်နောက်တစ်ချက်အနေနဲ့ဟလာဟိုအိမ်တွင်းရေးပြဿနာတွေကိုဒီကာလမှာမိမိအနေနဲ့မိမိကိုယ်တိုင်ဦးစီးဦးဆောင်လုပ်ပေးလိုက်တာမျိုးတွေဖြေရှင်းလိုက်တာမျိုးတွေအစင်ပြေဟုတ်လားမှန်ပြန်ပြီဆရာရဲတယ်ဟုတ်လားအစဉ်ပြေအောင်မြင်မဲ့အရှင်ဒီအရှင်ကအတိုင်းတာမျိုးကြုံတွေ့ရမယ့်အရှင်ဒီအရှင်ကအတိုင်းတာမျိုးဖြစ်ပါတယ်ခင်ဗျာနော်နောက်တစ်ချက်ဟုတ်လားအရင်ကဟုတ်လားမိမိနဲ့မတည့်သောဆရာသမားအကြီးအကဲမိတ်ဆွေတွေနဲ့ပတ်သက်လို့လက်ရှိကာလမှာတည့်သွားတဲ့အပြင်ကိုဟုတ်လားဆွေမျိုးသားချင်းတွေနေဝေးကဆွေမျိုးသားချင်းတွေနဲ့အဆက်အသွယ်ရတာမျိုးတွေဟုတ်လားမိမိရဲ့အကြီးအကဲဆရာသမားဆွေမျိုးသားချင်းအဆက်ဆက်အရာရာတွေကဟုတ်လားဟိုထောက်ပံ့ကူညီပေးနိုင်တဲ့ထောက်ပံ့ကူညီပေးနိုင်တဲ့အရှင်ဒီအရှင်ကအတိုင်းတာမျိုးကြုံတွေ့နေရတဲ့ကာလဖြစ်ပါတယ်ခင်ဗျာနော်ဒါကြောင့်မလို့ဟုတ်လားနောက်တစ်ချက်ဟုတ်လားခยีထွက်ရရတတ်တယ်ဟုတ်လားအင်္ဂါသာသမီတွေနဲ့လက်ရှိကာလမှာခยีထွက်ရတာမျိုးတွေကြုံရတတ်တဲ့အပြင်ကိုယာဒူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါယာဒူးလုပ်ငန်းတိုးတက်အောင်မြင်သွားနိုင်တဲ့အရှင်ဒီအရှင်ကအတိုင်းတာမျိုးကြုံတွေ့နေရပါတယ်ခင်ဗျာနော်ဒါကြောင့်မလို့ဟုတ်လားအင်္ဂါသာသမီတွေအနေနဲ့ဟုတ်လားရှောင်ကျင်ရမယ့်အချက်တွေဟုတ်လားအထူးသဖြင့်အင်္ဂါသာသမီတွေရှောင်ကျင်ရမယ့်အချက်တွေဟာရာထူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါမနာလိုတိုက်ခိုက်ခံရတာမျိုးတွေကြုံတွေ့နေရတတ်တယ်နော်လူငယ်တွေအရှိရင်မှဆိုရင်တော့ဟာလာဟိုခဏခဏပြတ်နေတာမျိုးတွေဟာလာဟိုသမီးစားတွေအနေနဲ့ခဏခဏပြတ်နေတာမျိုးတွေကြုံတွေ့နေရတတ်ပြီးမိမိအပေါ်မှာဟာလာဟိုမိမိအပေါ်ရှစ်သူသမီးစားဖောက်ပြန်တာမျိုးတွေကြောင့်အင်မတန်ကိုတော့ကရောက်ပြီးအရှင်ရင်မှစိတ်ထိခောက်ရောက်နေရတတ်ပါတယ်နော်အမှုပညာနဲ့ပတ်သက်ပြီးစိတ်ညစ်စရာမျိုးတွေဘေးဒင်ဘေးဒါစံကြမ်းနဲ့ပတ်သက်ပြီးစိတ်ညစ်စရာမျိုးတွေဟာလာအင်္ဂါသာသမီတွေဟာလာကြန့်ကြာနေပြီးတော့ဟာလာဟိုအောင်မြင်မှုအနှဲငယ်ကြန့်ကြာနေပြီးအခက်အခဲများစွာနဲ့ကြုံတွေ့နေရတတ်တယ်နော်ဟုတ်လားဟိုအယောင်ဝယ်နဲ့ပတ်သက်ပြီးလက်ရှိကာလမှာအင်္ဂါသာသမီတွေလုတ်ကိုင်နေသူတွေဟုတ်လားစီးပွားရေးအယောင်ဝယ် online shop social media နဲ့ပတ်သက်ပြီးလုတ်ကိုင်နေတဲ့အင်္ဂါသာသမီတွေလက်ရှိကာလမှာအနှဲငယ်လေးကြန့်ကြာနေတာမျိုးအယောင်ဝယ်ပါနေတာမျိုးတွေလက်ရှိကာလမှာကြုံတွေ့နေရပါတယ်နော်အထူးသဖြင့်အင်္ဂါတွေဟာ
လက်ရှိကာလအတိုင်းအတာအရာဆိုလို့ရှိရင်စက်ပစ္စည်းလုပ်ငန်းနဲ့ပတ်သက်ပြီးယုတ်တိယမထင်မှာပဲဖုံးအစ်တဲ့ဝင်လာမျိုးစက်ပစ္စည်းဝင်လာမျိုးတွေကြုံတွေ့နေရတာပြီးမိမိအိမ်ကိုညာအိမ်ညာနေလာတာမျိုးတွေကြုံတွေ့နေရတာတဲ့နော်မိမိစိတ်ထဲမှာအတွေးအသည့်အမြင်အသည့်အလုပ်အသည့်တွေကိုလုပ်လိုက်ပါရရဲ့ကြီးအောင်မြင်သွားမဲ့ကာလမျိုးကိုလည်းကြုံတွေ့နေရတယ်နော်ဟုတ်လား ຢາຮູ້ລົງງານກາຍງານແລະປະຕັດລະແດ່ຄາມະນາລູແລະອັດຕະປညာမျိုးດີຈောင်းຢາຮູ້ລົງງານຕຸດີຍາໄຕດາမျိုးດີເມິດຊວຍອຍင်းດີກະສົ່ງອອກລັ້ນອັດຕະປညာດາမျိုးດີນະໄຕດາမျိုးດີຈုံຕື່ເນຍຕັດແດ່ອະຊິນີອະຊິນກາຜິດແດ່ເນາະນະກູຄະອັດສັດຕວຍປຽນດີແລະອ້ໄນນອງຍີດີມາລັດຊິກາລະມາອັດສັດຕວຍຢາດາမျိုးດີຈုံປຽນແລະຈုံຕື່ຢາມແມ່ອະຊິນີອະຊິນກາອັດຕະປညာແລະອັດສັດຕວຍຢາມແມ່ອະຊິ
ตัวเพียงโอ้สัตว์ตัวเองลงงานนี่ฮัลล่ะสายพันธุ์เนี่ยเองอาตาตมีเดียฮัลล่ะเยเยจีโลบาพิวมูสามยาบาเนาะนั่นเสียนี่เนี่ยฮัลล่ะเลชิมาเองอาตาตมีเดียนี่เนี่ยฮัลล่ะทุกทีเพียงโอ้สัตว์ตัวเองลงงานนี่ฮัลล่ะสายพันธุ์เนี่ยเองอาตาตมีเดียฮัลล่ะเยเยจีโลบาพิวมูสามยาบาเนาะนั่นเสียนี่เนี่ยงูยี่จีขับเคลื่อนตัวเรียเลชิกาลามาตะเกี้ยงูยี่จีถิ่นใจสายมีพิเศษอะไรอ่ะสัตว์สายยาอ่ะสิบปีเอาเหมือนตัวเหมือนเ
ကနန်းနေဟုတ်လားနှစ်နဲ့နှစ်ရက်နေနှစ်ဆက်နှစ်ရက်နေလောက်ကင်နာပြုမှုဆောင်ရွက်တာအရေးကြီးတဲ့လုပ်ငန်းတွေမှာမလုပ်ပါနဲ့ခင်ဗျာနော်တကယ်လို့မိမိတို့အကျိုးပေးတဲ့ရက်တွေဟာဆိုလို့ရှိရင်တော့ဟုတ်လားအင်္ဂါသာသမီးတွေနဲ့လက်ရှိကာလမှာဆိုရင်တော့ဟုတ်လားအကျိုးပေးတဲ့ရက်တွေဆိုရင်ရက်တွေဟာဆိုလို့ရှိရင်တော့ဟုတ်လားအထူးသဖြင့်ဗုဒ္ဓဘာသာသမီးတွေနဲ့တွဲဖက်လောက်ကင်
ပေးပဲအဆရှိတဲ့စီးပွားရေးလုပ်ငန်းတွေဟာကြံ့ကြာခက်ခဲသွားပဲအချိန်ဒီအချိန်ကကာလအပိုင်းခြားမျိုးကိုဖြစ်တည်နေပါတယ်ခင်ဗျာနော်နောက်တစ်ချက်ဓမ္မမိတ်ဆွေတွေဟုတ်လားဇာငယ်မိဘပြည်သူတွေအတိတ်ထံဝင်ကျင်တဲ့ဓမ္မမိတ်ဆွေအင်္ဂါသာသမီတွေအတွက်ဆိုလို့ရှိရင်နော်ဟုတ်လားအတိတ်ထံဝင်ကျင်တပတ်ဆိုလို့ရှိရင်နော်အထူးသဖြင့်မိမိတို့ဟာ24ပဋ္ဌာန်း3ရက်တည်တည်အတိတ်ထံပဲဝင်ပါနော်3ရက်အတိတ်ထံဝင်ပါဒါဆိုရင်တနေ့ကိုဟုတ်လားတစ်ခေါက်ဆိုရင်ရပါပြီเนาะတစ်ခေါက်တိတ်တံဝင်မှာဒါဆိုရင်လိုရာမှုခက်ခဲပိတ်ပင်နေတဲ့ဟာတွေအဆင်ပြေသွားပါလိမ့်မယ်အယောင်ဝင်နဲ့ပတ်သက်ပြီးရောင်းဝယ်လို့မကောင်းတဲ့သူတွေမိမိရခုံကို3ချက်ပုတ်ပြီးလိုရာမှုကိုပြုမှုဆောင်ရွက်လိုက်ပါမိမိဟာဟုတ်လားစပွဲအလုပ်စပွဲပေါ်မှာဟုတ်လားခုံကိုရောင်းကောင်းပါစေလို့3ချက်ပုတ်ပြီးလိုရာမှုကိုပြုမှုဆောင်ရွက်ပါတကယ်လို့လက်အယံပိတ်နေတဲ့အင်္ကာတွေအနေနဲ့မိမိအနေနဲ့စံတတာမျိုးသဘင်မြတ်တာမျိုးလုပ်လိုက်ဒါဆိုရင်လက်ရှိကာလမှာအဆက်ဆက်ရပိတ်ပင်နေတာတွေအဆင်ပြေအောင်မြင်သွားမဲ့ကာလဖြစ်ပါတယ်ခင်ဗျာနော်နောက်တစ်ချက်အင်္ဂါသာသမီးတွေလက်ရှိကာလမှာအစဉ်ပြေခြင်းတပ္ပဆိုလို့ရှိရင်တော့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကိုဟုတ်လားတတိကိုမျိုးခွဲစိတ်လူဒန်းလိုက်ပါနော်တတိကိုမျိုးခွဲစိတ်လူဒန်းလိုက်ပါတတိကိုမျိုးပေါ့ပန်းတိလိန်မော်တိပရက်တိအစရှိတဲ့တတိကိုမျိုးကိုခွဲစိတ်ပြီးတပကံထဲမှာလှူပြီးလူရမှုကိုဆူတောင်းလိုက်ရင်ဟုတ်လားအစဉ်ပြေသွားမယ်ဟုတ်လားမိမိတို့အနေနဲ့အရေးကြီးတဲ့လုပ်ငန်းကိန်းကငွေရေးကြီးကိစ္စနဲ့ပတ်သက်ပြီးပြောဆိုလုပ်ကိုင်တဲ့အခါအင်္ဂါသာသမီးတွေအနေနဲ့ဘလို့အရာမျိုးလောက်ရမလဲဆိုရင်တော့မိမိတို့အနေနဲ့ဟုတ်လားမိမိတို့သွားမဲ့လုပ်ငန်းကိုတိုက်ရိုက်မသွားဘဲနဲ့လမ်းမှာအေးဝင်ဝယ်ပြီးအေးဘူးကိုလက်ကကင်ပြီးပြောဆိုလောက်ကင်မှာဒါဆိုရင်ပိတ်နေတဲ့အခက်ခဲတွေမှန်လားမလားအစဉ်ပြေအောင်ပြီးရွှဲမှုသွားမဲ့ကာလာမျိုးဖြစ်ပါတယ်ခင်ဗျရည်လဲရှိပါတယ်အဆက်ဆက်အရာရာလဲအောင်မြင်သွားပါလိမ့်မယ်ခင်ဗျနော်ဟုတ်လားအရှိရေးအစဉ်မပြေတဲ့အင်္ဂါသာသမီးတွေအိမ်တော်ကြီးအစဉ်မပြေတဲ့အင်္ဂါသာသမီးတွေဟုတ်လားဒီကာလမှာအစဉ်မပြေဘူးဆိုတဲ့ဟုတ်လားညှဉ်းညူနေရတဲ့အင်္ဂါတွေအရှိရေးနဲ့ပတ်သက်ပြီးနှလုံးသားကြီးနဲ့ပတ်သက်ပြီးကြံ့ကြာနေတဲ့အင်္ဂါတွေအနေနဲ့ဟုတ်လားအစင်ပြေအောင်မြင်ခြင်းတပတ်ဆိုလို့ရှိရင်တော့ဟုတ်လားစနေဂျိုဂျိုးကြီးချက်လုံးကိုစနေဂျိုတောင်ဖရားကိုသွားပြီးတဲ့အခါနှင်းစီ18ပွင့်တတီလှူလိုက်ပါဒါဆိုရင်အစင်ပြေအောင်မြင်သွားမှာပါခင်ဗျာနော်ယေရှုတင်ပါတယ်ခင်ဗျာနော်ဒါကတော့အင်္ဂါသာသမီတွေအတွက်ဖြစ်တည်တတ်သောဟုတ်လား10ရက်တစ်ပတ်သာကံကြမ္မာဟောစတန်အရှိနေဖြစ်ပါတယ်ခင်ဗျာနော်အင်္ဂါတွေပြီးတဲ့အခါဗုဒ္ဓဘူးသာသမီတွေလှည့်ပါခင်ဗျာဗုဒ္ဓဘူးသာသမီတွေပါရင်မှတ်ပြီးရှင်းပြကြပါဦးခင်ဗျာယေရှုတင်ပါတယ်
ဟုတ်လားဗုဒ္ဓဘုရားဟောသားသမီးရလက်ရှိကာလမှာเนาะဗုဒ္ဓဘုရားဟောသားသမီးတွေအနေနဲ့အိုးအိမ်ရှံမြေရောင်းတာပြောင်းတာဝယ်တာစတဲ့လုပ်ငန်းတွေမှာဟလာလောက်ကင်တာမျိုးတွေအကျိုးပေးတယ်အုပ်လုပ်ငန်းတွေနဲ့ပတ်သက်တာမျိုးတွေအဆရှိတဲ့အရာမျိုးတွေအာမခံကိစ္စတွေဟလာဒါမျိုးတွေကိစ္စတွေနဲ့အပတ်သက်လို့အကျိုးပေးတယ်เนาะစက်ပစ္စည်းလုပ်ငန်းကိုင်ငန်းတွေနဲ့ပတ်သက်လို့အကျိုးပေးပါတယ်ခင်ဗျာเนาะယာရုလုပ်ငန်းအလုပ်ကိုင်နဲ့ပတ်သက်လာတဲ့အခါယာရုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်မိမိဟာအရာရာကိုလက်ရှိကာလမှာယာရုလုပ်ငန်းဦးစီးဦးဆောင်ရမယ့်အခြေအနေတွေဖြစ်တယ်เนาะထို့ကြောင့်ဗုဒ္ဓဘုရားဟူသားသမီးတွေအနေနဲ့အပင်မြင့်လေလေတိုက်လို့ဆိုတဲ့အတိုင်းဟုတ်လားမိမိအနေနဲ့မလေတိရကြပြီအယံမှန်တဲ့ရှမ်းစရာလေးဆိုပြီး YouTube ကကြည်တာတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာเนาะဟုတ်ကျေးဇူးပါနုနုတလပဲရှိသေးတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်เนาะဇာငယ်ကအရင်တော့ဟုတ်လားဟိုဆရာကိုရှမ်းစရာလေးလို့သူတို့ကအော်တိုနာမည်ပေးသွားเนาะကဲเนาะလက်ရှိကာလမှာဆိုရင်တော့ဟုတ်လားအပင်မြင့်လေလေတိုက်လေဆိုတဲ့အတွက်အရာရာမိမိအနေနဲ့ဟုတ်လားအရှာအရာတွေကိုဂယူးမဆိုင်ပဲမိမိရဲ့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လာတဲ့အခါမိမိကိုယ်တိုင်ဟုတ်လားဟိုမိမိကိုယ်တိုင်အရှာဟုတ်လားဟိုအပင်မြင့်လေလေတိုက်လို့ဆိုတဲ့အတွေးမျိုးထည့်ထားပြီးမိမိအနေနဲ့အရှာအရာတွေကိုဂယူးမဆိုင်ပဲလုပ်ကင်မှာเนาะအထူးသဖြင့်ဟုတ်လားဆက်တူလုပ်ငန်းတွေအကျိုးပေးတယ်အစားအသောက်နဲ့ပတ်သက်ပြီးအကျိုးပေးလုပ်ကင်တယ်နော်အကျိုးပေးတယ်လုပ်ကင်လို့ရောက်ကောင်းတယ်နော်အမှုပညာဝါဒနာနဲ့ဗုဒ္ဓဘုရားဦးသားသမီးရဲ့လက်ရှိကာလမှာအမှုပညာအစဉ်ကိုအောင်မြင်သွားမယ့်အချိန်ဒီအချိန်ကကာလအတိုင်းတာအပိုင်းရှားမျိုးဖြစ်ပါတယ်ခင်ဗျာနော်အထူးသဖြင့်အများနဲ့ပတ်သက်တဲ့လုပ်ငန်းတွေအကျိုးပေးတယ်နော်ဆက်ပစ္စည်းနဲ့ပတ်သက်တဲ့လုပ်ငန်းတွေအကျိုးပေးတဲ့အပြင်ကိုဟလာလူငယ်တွေအချိန်ရေးမှဆိုရင်တော့မထင်မှတ်ဖက်အိမ်အောင်ကြတာမျိုးရုတ်တရက်အိမ်အောင်ကြတာမျိုးတွေဟလာကြုံတွေ့နေရတယ်အဖူးစားခြင်းအသစ်တွေလက်ရှိကာလမှာဆိုရင်တော့ဟလာဟိုဘုဒ္ဓဘုရားဟူသားသမီးတွေနဲ့ဖူးစာချင်းအစ်စ်တွေပေါ်တက်တဲ့အချိန်ဒီအချိန်ကအတိုင်းတာဖြစ်ပေမဲ့လက်ရှိသမီးကြီးစားတွေအနေနဲ့ရုတ်တရက်မထင်မှတ်အိမ်အောင်ကြတာမျိုးတွေကြုံတွေ့နေရတဲ့အချိန်ဒီအချိန်ကအပိုင်းချားမျိုးဖြစ်တယ်နော်တိုးတော့ဟုတ်လားငါကမိမိတို့ရဲ့အချိန်ကြီးကိုဟုတ်လားလက်ရှိအတိုင်းတာဟဲ့မိမိတို့ရဲ့အချိန်ကြီးမှာအလုပ်ကိုအချိန်ပေးချင်တာမျိုးတွေကြောင့်ဟုတ်လားမိမိရဲ့လုပ်ငန်းကိုင်ငန်းကိုအာရုံစိုက်ချင်တာမျိုးတွေကြောင့်အချိန်ကြီးမှာဟုတ်လားပြဿနာဖြစ်ရတာမျိုးနားလည်မှုလွဲတာမျိုးတွေလည်းလက်ရှိကာလမှာကြုံတက်တဲ့အချိန်ဖြစ်တယ်နော်လူငယ်တွေအနေနဲ့ဗုဒ္ဓဘုရားဦးသားသမီးတွေအထုကယူဆိုင်ရမှာကတော့အချုပ်အနှောင်ဖြစ်တာမျိုးတွေကြုံတွေ့နေရတတ်တယ်နော်ဒါကြောင့်မလို့အချုပ်အနှောင်တွေဖြစ်တဲ့အထုကယူဆိုင်နော်နောက်တစ်ချက်အနေနဲ့ငွေကြီးနဲ့ပတ်သက်လာတဲ့အခါလုံးဝစင်ကြရမယ့်အချက်တွေကဖြစ်နိုင်ရင်ဆွေမျိုးများအိမ်မလာရလို့ဆိုင်းပုတ်တာဗုဒ္ဓဘုရားဦးသားသမီးတွေကတ်ထားလိုက်ဒီဆိုင်းပုတ်လေးနော်အဲလာရရင်တော့ဆရာငယ်မပါဘူးပေါ့ဗျာနော်ဟဲ့ဟုတ်လားဟုတ်လားအိုဗုဒ္ဓဘုရားသမီးတွေအနေနဲ့ယာဟူသားသမီးတွေနဲ့လက်ရှိဟုတ်လားလက်ရှိကာလမှာဆိုလို့ရှိရင်ဟာလာဗုဒ္ဓဘုရားဦးသားသမီးတဲ့အနေနဲ့ဟာလာအထူးသဖြင့်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးအကျိုးမပေးဘူးเนาะမိမိရဲ့ဇယသမအကြီးအကဲတွေယာနေဖိနှိမ်တာမျိုးတွေခံရတဲ့အပြင်ကိုဟာလာအကြီးအကဲတွေနဲ့ပြောဆိုလုပ်ကိုင်တဲ့အခါကျရင်လက်ရှိကာလမှာနည်းနည်းလေးကြန့်ကြာနေတဲ့အချိန်ဒီအချိန်ကအတိုင်းတာမျိုးဖြစ်တယ်เนาะနောက်တစ်ချက်ကဟာလာအထူးသဖြင့်เนาะကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါဗုဒ္ဓဘုရားဦးသားသမီးတွေကတွေးတိုးတွေးတက်တဲ့ကျမ်းမာရေးမျိုးတွေကြုံတွေ့နေရတဲ့အပြင်နှလုံးအောင်မောပန်းတက်တဲ့ကျမ်းမာရေးတွေနဲ့ပတ်သက်ပြီးစတင်ဖြစ်တတ်သောဟလာတိုးတိုးဆူဆူဝဝရှိလားဆိုရင်တော့မရှိဘူးเนาะစတင်ဖြစ်တတ်တဲ့အချိန်ဒီအချိန်ကဖြစ်တယ်เนาะဗုဒ္ဓဘုရားဦးသားသမီးတွေနည်းနည်းခยีထွက်လာမျိုးတွေဆိုရင်မလို့အဖက်ခยีမထွက်ဘူးလက်ရှိဆယ်ရက်တပတ်တာကာလမှာအကြံပြုလေတယ်เนาะအထူးသဖြင့်ဘာဖြစ်ဖြစ်ပေါင်းတင်တွဲလို့လို့မတင်တဲ့မိသားသားသမီးတွေဟာဆိုရင်တော့တောက်ကြသားသမီးတွေနဲ့တွဲလို့ပေါင်းလို့တာမျိုးတွေအကျိုးမပေးပါဘူးခင်ဗျာနော်ဟုတ်လားဟိုလက်ရှိကာလမှာဆိုရင်လည်းမထင်မဖက်ယုတ်တရငွေအလုံးရင်းနဲ့ဝင်လာတာမျိုးတွေဟုတ်လားကြုံတွေ့နေရမယ့်အချိန်တွေကြုံတွေ့လာရတဲ့အချိန်တွေအချိန်ကအတိုင်းတာမျိုးဖြစ်တယ်နော်တိုးတော်လက်ထဲမှာငွေရဟုတ်လားရောက်လာပေမဲ့မမြဲတာမျိုးတွေအသုံးစရိတ်တွေအိတ်ကောက်နဲ့ဖားကောက်တယ်လို့ဖြစ်တာမျိုးတွေကြုံတွေ့နေရတတ်တယ်နော်လင်ယောက်ျားမသိအောင်ငွေကြီးလှုပ်ထားသူတွေဟုတ်လားလင်ယောက်ျားမသိအောင်ငွေကြီးနဲ့ပတ်သက်ပြီးလှည့်ထားသူတွေအလေလွန်ထားသူတွေလက်ရှိကာလမှာဗုဒ္ဓဘုရားဦးသားသမီးရဲ့ဘူးပေါ်တယ်လို့ပေါ်တတ်တော့ဟုတ်လားဇနီးမယားမသိအောင်လှုပ်ထားတဲ့ငွေကြီးတွေဆိုအထုကယူဆိုင်ဆင်ကျင်ပေးတာမျိုးတွေကောင်းတယ်နော်အထုသဖြင့်အထယ်လေးလုပ်ငန်းတွေ online shop နဲ့ပတ်သက်တာမျိုးတွေဒါမျိုးတွေထိထိပနက်ကန်နေမှာတော့အင်မတန်ကိုအနှဲငယ်ညံ့နေတဲ့ကာလဖြစ်တယ်နော်တကယ်လို့ဟလာမိမိအတွက်အကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့ကန်ဆန်းကျင်တပါဆိုအကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့ဟလာ၃ကဏ္ဍ၉ကဏ္ဍ၄ကဏ္ဍအစရှိတဲ့ကဏ္ဍတွေဟာအကျိုးပေးပါတယ်ခင်ဗျာနော်အကျိုးမပေးတဲ့ဟလာဆရာမှန်နဲ့ရှင်းမှန်နဲ့တဲ့ကျေးဇူးတင်ပါနော်အကျိုးမပေးတဲ့လုံးဟလာဟိုနေသားသားသမီးတွေဟာတော့တောက်ကြသားသမီးတွေနဲ့တွဲဖက်လုတ်ကင်တာမျိုးတွေအကျိုးမပေးပါဘူးခင်ဗျာနော်အထူးသဖြင့်မိမိကိုပုတ်တပုတ်ရအောင်သားသမီးတွေအနေနဲ့အရှိရေးမှာပဲဖြစ်ဖြစ်အဆဆအရာရာ online shop social media နေရည်ရွယ်ချက်ချိချိတိုက်ခိုက်တာမျိုးတွေကြုံတွေ့နေရတဲ့အခြေအနေဖြစ်တယ်နော်ဟုတ်လားအရေးကြီးတဲ့လုပ်ငန်းကိုင်ငန်းတွေပြောဆိုလုပ်ကိုင်တဲ့အခါမှာမိမိအနေနဲ့ဟုတ်လားဟိုဘယ်လိုပြောရမလဲမိမိအနေနဲ့လုပ်ငန်းကိုင်ငန်းတွေအရေးကြီးတဲ့လုပ်ငန်းကိုင်ငန်းတွေလှုပ်ဆောင်တဲ့အခါမိမိရဲ့အိမ်ပေါက်မှာဟုတ်လားမိမိရဲ့အိမ်ပေါက်မှာအင်မတန်အရေးကြီးရင်ပေါ့နော်အိမ်ပေါက်နားမှာတော့မဟုတ်အိမ်ပေါက်နားကအမြင့်တနေရာလေးမှာဖျောင်းနိုင်လေးတတိုင်းမိထွင်းပြီးတော့အော်ဆောင်ပေးမယ်လို့ရှိမှလည်းထွင်းသွားနော်အလကားနေခဏနေမိလောင်နေဆရာရဲ့တရားကြောင့်လည်းဖြစ်နေရောမယ်နော်ဟုတ်လားဆိုတော့ဟို
ဟိုမိမိရဲ့အိမ်ပေါက်မှာဖျောက်နိုင်သေးသေးလေးတစ်တိုင်ထွင်းသွားတာမျိုးတကယ်လို့မှဆရာကြီးဘလို့အယောင်မျိုးတွေလဲဆိုခက်ရဲရဲလေးတွေတာထွင်းသွားနော်အယောင်မျိုးတွေအယောင်ကာလာပါတော့ဖျောက်နိုင်သေးသေးလေးတစ်တိုင်ကိုထွင်းသွားတာမျိုးတွေလက်ရှိကာလာမှာဆိုရင်အကျိုးပေးပါတယ်ခင်ဗျာနော်ဟလာအလိုရှိတဲ့အခါတွဲလုံတဲ့နဲ့နေသားသားသမီးတွေကဂျာစာပရိသားသမီးတွေသို့မဟုတ်အင်္ဂါသားသမီးတွေအင်္ဂါသားသမီးတွေနဲ့တွဲလုံတာမျိုးတွေအကျိုးပေးပါတယ်ခင်ဗျာနော်နောက်တစ်ချက်အနေနဲ့ဟလာဟိုအထူးသဖြင့်ခြေလက်အင်္ဂါတွေရုတ်တရက်မထင်မှာပဲထိခိုက်မိတာမျိုးတွေသွေးထွက်တာမျိုးတွေအနေအကျဉ်းသွေးထွက်တာမျိုးတွေကြုံတွေ့နေရတဲ့အချိန်အချိန်ကာလဖြစ်တယ်ခင်ဗျာနော်ဟလာအိမ်တော်ကြီးမှာဆိုရင်တော့ဟလာနေအဆက်အသွယ်ပြန့်နေတဲ့လူတွေအဆက်အသွယ်ရနိုင်တော့ညလဲဟလာဆွေမျိုးသားချင်းကြောင့်အိမ်တော်ကြီးမှာအရှိကြီးမှာအဆရှိတာတွေကြောင့်ဟလာအကြီးအကဲကြောင့်သို့မဟုတ်လို့ရှိရင်ပါဝင်ခြင်းမှာဟလာအဆရှိသောအမျိုးသမီးတွေရဲ့တိုက်ခိုက်မှုတွေအရှုတော့သူ့ဟလာသူ့တို့ရဲ့သွေးထိုးမှုတွေကြောင့်အိမ်တော်ကြီးမှာနားလည်မှုလွဲနေတဲ့အပြင်ကိုသားသမီးကိစ္စတွေညှိမရတာမျိုးတွေကြုံတွေ့နေရတတ်တယ်နော်နောက်တစ်ချက်အနေနဲ့ဟလာဟိုအလားအပါရေးရာတွေမှာလက်ရှိကာလမှာဟလာမိမိအနေနဲ့ဟလာဟိုအလားအပါရေးရာတွေနဲ့ပတ်သက်ပြီးတော့အာယုံစိုက်လေဟလာအာယုံစိုက်မှာပို့ပြီးဆိုးသွားတတ်တာမျိုးတွေကြုံတွေ့နေရတဲ့အချိန်တွေဟလာအလားအပါနဲ့ပတ်သက်ပြီးပြုပြင်ချေသားလို့အနေငယ်မလုံးဝမရှင်းနဲ့ပြောရမလို့နော်ဟလာဟိုစံတာတာမျိုးသမီးညက်တာမျိုးအဆရှိတဲ့လုပ်ငန်းတွေအလားအပါရေးရာဖန်စီလုပ်ငန်းတွေမှာမဝယ်တဲ့ကာလဖြစ်တယ်နော်ဟလာဘာလို့လို့ရှောင်ကျင်တဲ့အရာဟာဆိုရင်တော့အနီအောင်အနက်အောင်ဆင်ကျင်ပေးပါအကျိုးပေးတဲ့အရာဟာမိုးပြရောင်အပန်းရောင်အစိမ်းရောင်အစားရှိတဲ့အရာတွေဟာအကျိုးပေးပါတယ်နော်အကျိုးမပေးတဲ့အရာဟာတော့မြောက်ဆူဆူအရာကိုလက်ရှိကာလမှာအကျိုးမပေးပဲစန်တီယာအရာအကျိုးပေးတဲ့အရာဟာဆိုလို့ရှိရင်တော့အချိအရာသို့မဟုတ်ရင်အချိတောင်အရာတွေဟာအကျိုးပေးတဲ့ကာလဖြစ်ပါတယ်ခင်ဗျာနော်ဟုတ်လားဒါကြောင့်မလို့အဆဆရရဓမ္မမိတ်ဆွေတွေအတိတ်ထံဝင်ကျင်တဲ့ဗုဒ္ဓဘုရားဦးသားသမီးတွေအတိတ်ထံဝင်ကျင်သမားဆိုရင်တနေ့ကိုဟုတ်လားဟို၃កောင်မဟာသမယတုတ်လေးရွတ်ပြီးတဲ့အခါလူရမှုကိုပြုမှုဆောင်ရွက်ပါအဋိဋ္ဌံဝင်ရမှာတော့ဟလာအများကြီးဝင်ရမှာမဟုတ်ပါဘူးအဋိဋ္ဌံလေး၄ရက်တိတိဝင်ပြီးလူရမှုကိုပြုမှုဆောင်ရွက်ရင်အဆင်ပြေအောင်မြင်ချောမွေ့သွားမယ့်ကာလဖြစ်တယ်နော်နောက်တစ်ချက်ဒီဆယ်ရက်တာကာလအတွင်းမှာငွေကြေးစီးပွားရေးအဆက်ဆက်အရရာအဆင်ပြေခြင်းတပတ်ဆိုလို့ရှိရင်လွယ်လွယ်နဲ့ထိရောက်တဲ့အရာကတော့မိမိရဲ့ဟလာမိမိရဲ့အိမ်ကဖခင်ကြောင်းဆောင်ပေါ်မှာဟလာအောင်တပီတီကြည့်ဝေးနေအောင်ထိုးထားပြီးတော့လူရမှုကိုပြုမှုဆောင်ရွက်ရင်ငွေရေးကြေးရစာပိတ်နေတဲ့လက်တွေအဆင်ပြေသွားပါမယ်နော်အထယ်ဆုပ်တွေထိဆုပ်တွေရှိတဲ့အခါမိမိအိမ်မှာရှိတဲ့အခါစွန့်ပြစ်လိုက်ပါဒါဆိုရင်ပိတ်နေတဲ့လက်တွေဟလာပိတ်နေတဲ့လက်တွေမှန်သမျှအားလုံးအဆင်ပြေလျှော့မှုပြီးငွေရေးကြေးစီးပွားရေးအမှန်ကဲအားလုံးဟလာပွင့်လန်းလာမယ်ဆိုတဲ့အကြောင်းဆရာငယ်ကဟောပြီးပါတယ်ခင်ဗျာနော်ဟောပြီးလိုက်ပါတယ်နော်ဒါကြောင့်အင်းတိုက်ဆိုင်လိုက်တာလေဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်နော်တောင်ပေါ်သားတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နော်ဒါကြောင့်ဆရာငယ်မိဘတွေအားလုံးဟုတ်လားကာယဒုက္ခဟုတ်လားစိတ်ဓာတ်ဒုက္ခနှစ်ဖြာသောဒုက္ခနဲ့ပြည့်စုံပြီးအလိုရှိရာမှန်သမျှစိတ်ကနေတယုံနဲ့လူတိုင်းရပါစေကြောင့်ဗုဒ္ဓဘုရားဥဒ္ဒသမီးတွေအတွက်ဆရာဆုတောင်းပေးပါတယ်နော်အဲကံညာဝရိယ၃ပါးစလုံးဤရှင်သွဲပြီးတော့ပြုမှုလုပ်ကြင်ပါခင်ဗျာနော်ကဲဟုတ်လားဗုဒ္ဓဘုရားဥဒ္ဒသမီးတွေပြီးတဲ့အခါမှာဂျာဇာပရိဒ္ဒသမီးတွေအတွက်ပေါ့ဗျာလက်ရှိကာလမှာဂျာဇာပရိဒ္ဒသမီးတွေအနေနဲ့ဟုတ်လားအကြအတဲ့အခက်ခဲဟာဆိုလို့ရှိရင်တော့ဟုတ်လားဟိုဦးငယ်တရှင်တွေကလို့ငါအတွေးများလဲမိခိုးတွေဥဖြစ်နေပါလေခင်ဗျာနော်အတွေးတွေလွန်နေတဲ့အတွေးတွေချော့ပေးပါနော်အတွေးတွေလွန်နေတဲ့အတွေးတွေချော့ပြီးအရာရာကိုမိမိရစိတ်ခနဲ့လှုပ်ရှင်ဟိုဟာလဲစက်ခနဲ့လှုပ်ရှင်ဒါလဲစက်ခနဲ့လှုပ်ရှင်ဆိုတဲ့အချိန်ဒီအချိန်ကအတိုင်းတာပါကာလာမျိုးဖြစ်နေတယ်ဒါကြောင့်မလို့ဟိုဟုတ်လားဟိုနေရာလဲနည်းနည်းစိတ်မချဒီနေရာလဲစိတ်မချဟိုနေရာလဲစိတ်ဘူးဒီနေရာလဲစိတ်ဘူးနဲ့ဟုတ်လားမိမိဟာဖြစ်ရှင်တဲ့အရာတွေလှုပ်ရှင်တဲ့အရာတွေများစွာဟုတ်လားလှုပ်ရှင်တဲ့အရာတွေများစွာကြုံတွေ့နေရတဲ့အချိန်ဒီဖြစ်ပေမဲ့ဟုတ်လားဒါကြောင့်မလို့ဆရာကြံပေးချင်တာကတော့ဂျာဇာပတိသားသမီးတွေကလက်ရှိကာလမှာဖြစ်ရှင်တဲ့အရာကိုဖြစ်အောင်တစ်ခုပြီးမှတစ်ခုဆောင်ရွက်စီလိုပါတယ်ခင်ဗျာနော်နောက်တစ်ချက်အနေနဲ့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးအကျိုးမပေးတဲ့ဟာတွေအိမ်တော်ကြီးမှာဆိုလို့ရှိရင်တော့ဟလာအရှိရေးအိမ်တော်ကြီးမှာဆိုရင်တော့ဂျာဇာပတိသားသမီးတွေကအဆက်အသွယ်ပြတာမျိုးတွေဟလာဟိုအဆက်အသွယ်ပြတာမျိုးတွေကြုံတွေ့နေရတယ်နော်ဂျာဇာပတိသားသမီးတွေအနေနဲ့လက်ရှိကာလမှာလင်ယောက်ျားတောကပေးနေတဲ့အချိန်နေအချိန်ကာလကိုဖြစ်တယ်နော်လင်ယောက်ျားသို့မဟုတ်ဟလာယောက်ျားကြီးပဲပြောတာမဟုတ်ဘူးနော်ခေါ်လို့ကောင်းအောင်လို့ယောက်ျားလို့ပြောတာအဲမိမိရဲ့ဇနီးမရလင်မရဟလာအစရှိတဲ့သူတွေရဲ့ဟလာမိမိရဲ့အိမ်တော်ဘက်နဲ့ပတ်သက်ပြီးတော့တောကပေးနေတဲ့အချိန်ဒီအချိန်ကအတိုင်းအတာမျိုးဖြစ်တဲ့အပြင်ကိုဟလာအထူးသဖြင့်ကြာသာပရိသတ်သမီးတွေဟာမိမိအပေါ်မှာဟလာလွမ်းမိုးသူတယောက်ရဲ့တဦးတယောက်ရဲ့ဟလာခံနေရခြင်းမျိုးကိုကြုံတွေ့နေရတဲ့အချိန်ဒီအချိန်ကကာလအမျိုးဖြစ်တယ်ခင်ဗျာနော်နောက်တစ်ချက်အနေနဲ့လုပ်ငန်းကိုင်ငန်းတွေနဲ့ပတ်သက်တဲ့အခအကြီးအမှုတွေအကြီးတွေကဟလာမကြည်ဘူးတာမျိုးလွမ်းမိုးနေတာမျိုးတွေလက်ရှိကာလမှာကြုံတွေ့နေရတတ်တဲ့အပြင်ကိုလင်ယောက်ျားဟာအပျော်အပါအလောင်းကစားကိစ္စတွေကြောင့်ငွေကုန်ကြီးကြအများနေတဲ့အချိန်ဒီအချိန်ကအတိုင်းအတာမျိုးကြုံတွေ့နေရပါတယ်ခင်ဗျာနော်နောက်တစ်ချက်အနေနဲ့ဟလာဟိုအချိန်ကြီးမှာဆိုရင်တော့လူငယ်တွေချစ်သူကြီးစားမရှိသူတွေလက်ရှိကာလမှာချစ်သူကြီးစားရနိုင်တဲ့အချိန်ဒီအချိန်ကဖြစ်တယ်နော်ဟုတ်လားလူငယ်တွေချစ်သူကြီးစားဖူးစာပေါ်နိုင်တဲ့အချိန်ဒီအချိန်ကဖြစ်တယ်ခင်ဗျာနော်ဒါကြောင့်မလို့ချစ်သူကြီးစားသမီးကြီးစားတွေအနေနဲ့ကြာစားပရိသတ်သမီးတွေကလက်ရှိကာလမှာချစ်သူကြီးစားသမီးကြီးစားတွေအနေနဲ့ဟုတ်လားငွေကြီးစီးပွားရေးအဆအဆအရာအဆင်မပြေရာမျိုးတွေကြောင့်ဟုတ်လား
ဟုတ်လားပြောပါရမျိုးရအကောင်းဆုံးအရှင်နေဖြစ်တယ်နော်အထူးသဖြင့်ဟုတ်လားဟိုတဘောတာနုနယ်တာမျိုးတွေကြောင့်ဟုတ်လားဟိုစိတ်ညစ်စရာမျိုးတွေခိတခဏကြုံတွေ့နေရတာပြီးဩခဏနေကြတော့လဲနှစ်ရက်တောင်မကြာပြန်ခေါ်သွားတာမျိုးတွေအရှင်နေအရှင်ကနာနာကြီးတောင်မကြာဒီလိုမျိုးပြန်ခေါ်သွားတာမျိုးတွေကြုံတွေ့နေရတတ်တယ်နော်အလုံးလိုချင်တဲ့ကြာစာပရိသတ်သမီးတွေအနေနဲ့လက်ရှိကာလမှာလုပ်ငန်းကိုင်င
ला मिमी लाओ मिमी लाओ ती मिमी लाओ डबी मिमी लाओ वे फिर यार बो नी रे अच्छी नी अच्छी गा काला ओ चोंटू नी यार अच्छी नी अच्छी गा टाइम डाम यू फिर कम यानो हला मुईजी ने बता लाये ललो धारे मुईजी रे अरे लशी काला मा प्यान ले या में मिमी यार सो मिलो ठे ना तो मुईजी रे ऐसा तो मैं यारे दूरी ऐसा तो यार नहीं काला अच्छी नी अच्छी गा पाइप चाप फिर पोमन लोग आई ने दूरी तो आया हुआ है लोग ने सब दू लोग ने ऐसा तो लोग ने सब इसी लोग ने ऐसा सा या लोग का इंगने यू पी लोग का अच्छो भी है ना मिमी ने हला ओ बोलो भी हमले अच्छा तो फिर मानो मिमी जो लोग का इंगा वो भी मुसाम्य रे खा मिल जाए बोलो नीदा दादा मिली उठो लोग देने सो इंगा दादा मिली ने तो भी डॉ लोग पर काइना मिल अच्छो भी में काला फिर अभियंगो हो मनालो लो सो अच्छा बिन्यादे आउला असाशी रे तू मिल टाइ खाई डा मिल ले चोंटू या में शिने फिर बालो लो छावा में यहाँ सो इनो हला असें यहाँ तो महो लो शिने हला अभियानु ले दी यहाँ ने उस छाव मिलो का इसी लो बारे कम यानो अच्छा तो फिर हला ओ मिदासु ने पता दे अखा मैंने शिन साइन तो था पिछले डामियों डे मैं सुई बाउंड ने पता दे अखा अठेमियों लोए मारा मियों को लशी काला मा जैसा ब्रिक दादा मिले चौंटू नियाटा डे मिमी ने साइफ़ ना तू डे याँ वो एकाउंट जिने तू डे हासु इनो अच्छा तो फिर हला जैसा ब्रिक दादा मिले लशी काला मा हला ओ मिमी रो ने मिमी रो को या तो वही सारा बाबा उपमा बूमि बोबो आउ जगह से ना ऐसा चीज बोलो रहा बाबा जीजू भी रो तो महो मिमी ने पठान सा बारे तू रे जीजू भी रेखा मिमी ने हला पठान सा बारो वही सा ऐसा सा टपाटले टूट जाओ आ हला जिनुई जाने तो या सराई लुबी पे नहीं रहा लाल बका मान में आप कोई मानो तो कहलो महला उंगुई जी असिंबी आउं सियाई जमा असिंबी आउं भालो वामले सुनो मिटा तो सटकाओ ने तो या दीदी अरे ठाम वो भी तने उस सटकाओ जो डामियो रे हा लशी काला मा अजो भी आउं में दो में काला पिये नो अजो मा भी रे कनान हा सोलुशन नो मिमी ने मिमी ये नहीं दान ना दा पिये गा कना ने अजो मा भी रे बाउ नो अजो भी रे कनान ने ते कना ले कना तो कना छिकना असा जी लोगा का इंगा ने आचो पी रहे नो हला ओ अचो तो में हला ओ पो नो सब ये सीडो असा जी या म्यूरी जोटे या मठे मा पे पिया द्वारा म्यूरी शुयन द्वारा म्यूरी जाओ अते प्यान ले ले या में शिनी शिंगा टाइन ना म्यू चोंटू नी आले शिनी पिये रहे नो नरशे आने ने हला जाजा अभी दादा मी दिया हला सीठे मा बोला रे या म्यूरी अटुए ते अमियन ते हला ओ डी अत हला ओ डी अटुए खो अमियन ते ते ओ मा दमे आओ मिमी ने हला ओ
အကောင်ထဲပေါ်လို့ကောင်းတဲ့ကာလာမျိုးတွေဖြစ်တယ်နော်ဟုတ်လားနိုင်ငံခြားခရီးသွားဗီဇာပတ်စပို့လုပ်ငန်းတွေနဲ့ပတ်သက်လာရင်အနေငယ်ကြံ့ကြာအမယ်အရှင်နေအရှင်ကအတိုင်းအတာမျိုးဖြစ်တဲ့အပြင်ကိုဟုတ်လားဘာသာရှားနိုင်ငံခြားရှားတာမျိုးတွေနဲ့တွဲလို့တာနေရှားတွေနဲ့ပတ်သက်ပြီးတွဲလို့တာမျိုးတွေအကျိုးမပေးပါဘူးခင်ဗျာနော်လက်စစ်တို့ပေါက်ကွဲလွယ်တဲ့ပစ္စည်းတို့အရှာရှိတဲ့အရာ
ဖြာဖလာညာနေတော့ခါလာဖြစ်ပါတယ်ခင်ဗျာနော်ဒါကြောင့်မလို့ကြစာပရိသသမီးတွေနေနဲ့ငွေရေးကြေးစီးပွားရေးအဆတ်အစာရေရအစဉ်ပြေးခြင်းတော့ဆိုရင်ကြစာပရိဂျူတောင်ဖရားကိုသွားပြီးတဲ့အခါစင်မီလေး၅တိုင်ပူဇော်ပြီးတဲ့အခါကြလို့ရှိရင်ဟုတ်လားဟိုစင်မီလေး၅တိုင်ပူဇော်ပြီးတဲ့အခါကြလို့ရှိရင်မိမိအနေနဲ့ဟုတ်လားဟိုလူရမှုကိုဖရားဝိတ္တတာမျိုးတရားထိုင်တာမျိုးပဋိစိတ်တာမျိုးလှုပ်လိုက်နော်ဒါဆိုရင်အစဉ်ပြေးမယ်နော်ဖရားရှင်ဝိဝင်၅ပါးသီလလေးခန္ဓာမျိုးအမြတ်မေတ္တာ၃လေးကျွတာမျိုးလှုပ်လိုက်အစဉ်ပြေးသွားလိမ့်မယ်တကယ်လို့မှမိမိဟာပဋိစိတ်ရှင်တပါဆိုအရဟံသိတ္တိဆိုတဲ့ပဋိလေးစိတ်တာမျိုးတွေအကျိုးပေးအောင်မြင်သွားမယ်ကာလဖြစ်ပါတယ်ခင်ဗျာနော်ဒါကြောင့်မလို့ကျဆာပရိသသမီးတွေအနေနဲ့လက်ရှိကာလမှာဆိုရင်အဆက်ဆက်ရရအစဉ်ပြေးအောင်မြင်ပါစေကြောင်းဆရာငယ်ဆုတောင်းပေးပါတယ်ခင်ဗျာနော်ဟုတ်လားကျဆာပရိသသမီးတွေပြီးတဲ့အခါမှာဒီတစ်ခါမှာတော့ဟောတောက်ကြလည်းရောက်ပါပြီခင်ဗျာတောက်ကြသသမီးတွေပါရင် share ပေးမှန်ပေးကြပါအောင်ခင်ဗျာတောက်ကြသသမီးတွေကလက်ရှိကာလမှာဆိုလို့ရှိရင်တော့ဟုတ်လားနေဝေးကဟုတ်လားတောက်ကြသသမီးတွေနဲ့လက်ရှိကာလမှာဆိုရင်နေဝေးကဆွေမျိုးသားချင်းတွေနဲ့အဆက်အသွယ်ရတာမျိုးမိမိတို့ငကိုကအဆက်အသွယ်ပြတ်နေတဲ့တောက်ကြသသမီးတွေနဲ့ဟုတ်လားဟိုဘယ်လိုပြောမလဲတောက်ကြသသမီးတွေအနေနဲ့လက်ရှိကာလမှာနေဝေးကအဆက်အသွယ်ပြတ်နေသူတွေအဆက်အသွယ်မရသူတွေနဲ့ပြန်လဲအဆက်အသွယ်ရပြီးတင့်မြတ်မဲ့ကာလမျိုးတွေကြုံတွေ့နေရတတ်တဲ့အပြင်ကိုနိုင်ငံရချသွားခြင်းနဲ့တောက်ကြသသမီးတွေရဲရဲကြီးပြုမှုဆောင်ရွက်ပါဗီဇာလုပ်ငန်းတွေပတ်စုပ်လုပ်ငန်းတွေအဆက်ရှိတဲ့လုပ်ငန်းတွေလောက်ကိုင်းမှာအကျိုးပေးဟုတ်လားအကျိုးပေးပါတယ်ရဲရဲကြီးပါခရီးထွက်လို့ကောင်းတဲ့အချိန်ဒီအချိန်ကကာလအတိုင်းအတာမျိုးဖြစ်တဲ့အပြင်ကိုဟုတ်လားမိသားစုနဲ့ပတ်သက်လာတဲ့အခါလုပ်ငန်းကိန်းကန်းနဲ့ပတ်သက်လာတဲ့အခါမိမိဟာဦးစီးဦးဆောင်လို့ကောင်းတော့ညာလဲဟုတ်လားဦးစီးဦးဆောင်လို့ကောင်းတော့ညာလဲဟုတ်လားအများနဲ့ပတ်သက်ပြီးလုပ်တဲ့လုပ်ငန်းတွေဆိုရှယ်မီဒီယာအဆရှိတဲ့လုပ်ငန်းတွေအွန်လိုင်းရှော့ TD ဖနအဆရှိတဲ့လုပ်ငန်းတွေအဆအယောင်ဝယ်လုပ်ငန်းတွေဟုတ်လားဟိုအကျိုးပေးတော်ညာဟုတ်လားတိုးတော်ညာလဲမိမိအနေနဲ့မိမိရဲ့လုပ်ငန်းကိုင်ငန်းကိုမနာလိုလို့အတတ်ပညာတွေဖြစ်တဲ့စုံအောက်လန့်အတတ်ပညာအဆရှိတာမျိုးတွေနဲ့တိုက်တာမျိုးတွေဂျုံဝတ်တတ်တယ်နော်ဟုတ်လားအဖေနဲ့ပတ်သက်တာမျိုးတွေဇယသမားနဲ့ပတ်သက်တာမျိုးတွေလင်ယောက်ျားနဲ့ပတ်သက်တာမျိုးတွေဒီလိုမျိုးအကြောင်းကိစ္စတွေကြောင့်အင်မတန်ခေါင်းခဲခေါင်းကိုက်ရတတ်သောအခြေအနေအချိန်ကဖြစ်တဲ့အိမ်ဝိုင်းချမ်းမြေရောင်းတာမျိုးတွေအိုးအိမ်ချမ်းမြေစောက်တာမျိုးတွေလက်ရှိကာလမှာအကျိုးမပေးဘူးဖြစ်နိုင်အာမမခံနဲ့နော်အာမခံရင်သူများရဲ့ဟာတွေကိုစေတနာနဲ့ဝေဒနာဖြစ်သွားတာမျိုးတွေကြုံရတဲ့အပြင်အာမခံလုပ်ငန်းတွေကြောင့်ဟုတ်လားစိုက်ရတာမျိုးတွေငွေကြီးနဲ့ပတ်သက်ပြီးအာမခံတာတွေကြောင့်လက်ရှိကာလမှာခေါင်းကိုက်ခေါင်းခဲနေတဲ့အခြေအနေအချိန်ကအတိုင်းအတာမျိုးကြုံရနိုင်တဲ့နော်ဒါအပြင်ဟုတ်လားမိမိကိုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးမနာလိုလို့စီးပွားရေးနဲ့ပတ်သက်ပြီးမနာလိုလို့အိမ်ဆောက်တာကိုကြံ့ကြောင်အဆရှိတာမျိုးတွေကြောင့်အောက်လန့်ဆုံးဒါမျိုးတွေနဲ့မမြင်ရတဲ့နာနာဝါဝအတက်အဆရှိတဲ့ယုံညံ့တော့အတက်တွေမိစ္ဆာတွေရဲ့အတက်တွေနဲ့တိုက်ခိုက်တာမျိုးတွေကြောင့်လက်လာပကားလေးပိတ်နေတယ်ဒါကြောင့်စီးပွားရေးအစမပြေတဲ့တောက်ကြသသမီးတွေလက်ရှိကာလမှာအင်မတန်ကြက်တဲ့ခက်ခဲနေတယ်ဆိုတဲ့တောက်ကြသသမီးတွေနဲ့လက်ရှိကာလမှာအစဉ်ပြေအောင်မြင်ခြင်းတပါဆိုရင်မိမိအနေနဲ့စုံအတက်ပညာသူများလှုပ်ထားလာအရင်သွားပြီးတော့နီးဆက်ရဆရာတွေနားမှာစစ်ကြပါနော်အတက်ပညာတရေပြုစားထားခြင်းမျိုးတွေရည်ရွယ်ရရှိရှိနဲ့တိုက်ခိုက်တာမျိုးတွေကြုံရတတ်တဲ့အပြင်ဟုတ်လားကျမ်းမာရင်းနေနဲ့တောက်ကြသသမီးတွေကလက်ရှိကာလမှာဥကောင်းတွေတချမ်းနဲ့ဆွဲကြိုက်တာမျိုးတွေနဲ့ပတ်သက်ပြီးကြုံတွေ့နေရတတ်တယ်ဥကောင်းတွေရှမ်းနဲ့ဆွဲကြိုက်တာမျိုးတွေနဲ့ပတ်သက်ပြီးကြုံတွေ့နေရတတ်တဲ့အတွက်ဟုတ်လားမိမိအနေနဲ့အထူးသဖြင့်ကျမ်းမာရင်းနေနဲ့အစဉ်ပြေအောင်မြင်သွားအောင်လို့ဟုတ်လားအစဉ်ပြေအောင်မြင်သွားအောင်လို့မိမိအနေနဲ့ဟုတ်လားယဟန်တန်ကလမ်းကြုံတန်ကကိုဖဏလေးတရားလှူလိုက်တာမျိုးဒါမျိုးတွေဆိုလို့ရှိရင်ဟုတ်လားမိမိအနေနဲ့ငွေကြီးလက်လက်ပကအစဉ်ပြေသွားမယ်နော်အရှိအနေနဲ့မိမိရဲ့ရှစ်သူကြီးစားသမီးကြီးစားတွေဖောက်ပြန်သွားတာမျိုးထားသွားတာမျိုးတွေကြုံရနိုင်တဲ့အခြေအနေချင်းကဖြစ်တယ်နော်ဟုတ်လားတောက်ကြသသမီးတွေလက်ရှိကာလမှာဖူးစာပေါ်ရင်တော့ယာယီဖူးစာတာဖြစ်နေလိမ့်မယ်နော်ယာယီဖူးစာမျိုးတွေကြောင့်သာကြုံတွေ့နေရတဲ့အခြေအနေအကျုံငားတဲ့အခြေအနေချင်းကအတိုင်းတာအပိုင်အခြားမျိုးလက်ရှိကာလမှာဖြစ်တည်နေတတ်တယ်နော်မိမိအနေနဲ့ဦးစီးဦးဆောင်လုပ်တဲ့အခါမျိုးတွေကြာရင်တနင်္ဂနွေသသမီးတွေနဲ့တွဲဖက်လုပ်တာမျိုးတွေဟာတောက်ကြသသမီးရဲ့လက်ရှိကာလမှာအကျိုးမပေးပါဘူးခင်ဗျာနော်ငွေကြီးနဲ့ပတ်သက်လာတဲ့အခါဟုတ်လားငွေကြီးနဲ့ပတ်သက်လာတဲ့အခါနည်းနည်းလေးကြက်တဲနေတဲ့အပိုင်းရှာကိုရောက်နေတတ်တဲ့အပြင်ယာတုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးငွေကြီးလိုအပ်တာမျိုးတွေဟုတ်လားမိမိရဲ့တပည့်လက်သားလောက်ငယ်သားနဲ့ပတ်သက်ပြီးအကျိုးမပေးတာမျိုးတွေကြုံရတတ်တဲ့အပြင်ကိုအိမ်ဆောင်ရင်းနဲ့ပတ်သက်တဲ့ပြီးလူယုံတတ်တာမျိုးတွေအဆရှိတဲ့လုပ်ငန်းတွေအိမ်ဆောင်ရင်းနဲ့ပတ်သက်ပြီးတော့ဟာလာလူယုံတတ်တာမျိုးအဲမိမိရဲ့ဇနီးမယားလင်ယောက်ျားဟာအလားမထင်မဖဲရုတ်တရက်နယ်ဝေးကိုတွားတာမျိုးစိတ်ဆိုးစိတ်ကောက်နဲ့မျက်နှာချင်းဆိုင်ပြီးကိုလက်ဟလာပါတဲ့အထီကိုပြဿနာတက်တာမျိုးတွေဂျုံရနိုင်နေเนาะဒါကြောင့်ခင်ဗျစိုက်ပေးပါနော်အထူးသဖြင့်ဇေယငယ်ဟာအကောင့်တအစိုးကိုပို့ဟောတက်တဲ့ဇေယဖြစ်တယ်နော်ဘာကြောင့်အစိုးကိုပို့ဟောတက်လဲနော်ဇေယငယ်ဟာအကောင့်ဆယ်ချက်မှာအစိုးဟလာအစိုးဆယ်ချက်ရှိလို့ရှိရင်ဇေယအစိုးဆယ်ချက်လုံးပြောပြခြင်းဟာ
အစိုးရကိုရှောင်လိုက်တဲ့အခါအ ਨੇ ဆုံးအစိုးရနှစ်ချက်ပဲရှောင်လိုက်အောင်အကောင်းကြီးဖြစ်ဖို့နီးပြီလို့ကျွန်တော်တွေးပေးတဲ့အတွက်ကြောင့်သာအစိုးရကိုပို့ပြီးဟောဝါချင်းဖြစ်ပါတယ်လို့ဆရာခံယူထားပါတယ်နော်နောက်တစ်ချက်အနေနဲ့ဟုတ်လားစိုင်ဖွင့်နေတဲ့ဟုတ်လားဟိုသူမျိုးတွေအနေနဲ့ဆိုလို့ရှိရင်အထူးသဖြင့် online shop နဲ့ပတ်သက်ပြီးတောက်ကြသားသမီးတွေလှုပ်ရှင်တပတ်ဆိုရင်တကယ်ကိုလှုပ်လို့ကောင်းတဲ့ကာလဖြစ်တဲ့အပြင်ထင်ပေါ်ကျော်ကြားတဲ့လုပ်ငန်းတွေမှာသူများနဲ့မတူအောင်ကိုထင်ပေါ်ကျော်ကြားရတတ်တယ်နော်ဟုတ်လားနောက်တစ်ချက်အနေနဲ့မိမိအနေနဲ့ဟုတ်လားဟိုမိမိအနေနဲ့နယ်ဝေးကအဆက်အသွယ်မရတဲ့သူတွေနယ်ဝေးကအဆက်အသွယ်မရသူတွေအဆက်အသွယ်ပြတ်နေတဲ့သူတွေလက်ရှိကာလမှာအဆက်အသွယ်လည်းရဟုတ်လားအဆက်အသွယ်လည်းရတတ်တယ်နော်ပြီးတော့ပျောက်သောသူ challenge တွေ့တယ်ဆိုတဲ့အတိုင်းပဲမိမိအတချိန်တခါကဟုတ်လားငွေကြီးလိမ်လည်သွားတဲ့သူတွေမိမိအကျွေးရမဲ့သူတွေဟုတ်လားမိမိရဲ့ဘောတစ်ခုခုကြောင့်ဟုတ်လားမနာလိုပဲနဲ့ဟုတ်လားဟိုအကြီးရဲ့ချက်ချင်းကြံစီထားသူတွေဟာလက်ရှိကာလမမျော်လင့်တဲ့ကာလမှာပြန်လဲသင့်မြန်မဲ့ကာလဖြစ်တဲ့အပြင်ကိုမိမိမထင်မှတ်ထားလောက်တဲ့လူတွေကငွေကြီးကြီးနဲ့ပတ်သက်ပြီးမျက်နှာပြက်စရာမျိုးတွေကြုံရနိုင်တယ်။ဒါကြောင့်အထူးပြုဆိုင်ဆင်ခြင်ပေးပါနော်။ယာတို့လုပ်ငန်းကိုင်ငန်းတွေနဲ့ပတ်သက်လာတဲ့အခါအလုတ်တစ်လိုချင်တဲ့တောက်ကြသားသမီးတွေလက်ရှိကာလမှာဆိုရင်တော့မရနိုင်သေးပဲကြန့်ကြာနေတဲ့ကာလမျိုးကြုံတွေ့နေရပါတယ်ခင်ဗျာနော်။ဒါကြောင့်မလို့ဟုတ်လားမိမိအနေနဲ့လိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါဘာလို့လို့တနင်္ဂနွေရက်တို့တရက်ကိုဆင်ကျင်ပြီးပြုမှုဆောင်ရွက်ပေးပါတနင်္ဂနွေရက်တို့တနင်္ဂနွေသားသမီးတွေနဲ့ပေါင်းတင်လောက်ကိုင်းတာမျိုးတွေအကျိုးကိုမပေးဘူးညာနော်ရုပ်ရည်ရမထင်မဖဲဖရာဘူးခီးတွေထွာတာမျိုးတွေကြုံရတတ်တဲ့အပြင်ကိုဟလာဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ဟလာဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ခါကြတော့နားလည်မှုလွဲလာမျိုးတွေအခက်မတင်ပဲကြုံတွေ့ရတတ်တယ်နော်ဒါကြောင့်မလို့အထူးသဖြင့်ဟလာနဂိုကကျမ်းမာရေးဆူဆူဝါးဖြစ်နေတဲ့တောက်ကြသားသမီးတွေအားဆိုရင်လည်းလက်ရှိကာလမှာကျမ်းမာရေးပြန်လဲကောင်းမွန်တင့်မြတ်လာမယ့်အချိန်ဒီအချိန်ကကာလအပိုင်းအခြားမျိုးကိုကြုံတွေ့နေရပါတယ်ခင်ဗျာနော်နောက်တစ်ချက်ကဟလာဟိုမိမိတို့အနေနဲ့လိုရာမှုကိုပြုမှုဆောင်ရွက်လိုတဲ့အခါကြလို့ရှိရင်ဟလာအောင်မြင်ခြင်းတပါဆိုလို့ရှိရင်ဟလာတောက်ကြသားသမီးတွေအနေနဲ့မိမိတို့လိုရာမှုကိုပြုမှုဆောင်ရွက်မဆောင်ရွက်ခင်မှာဟလာမိမိအနေနဲ့အချိဘက်အရက်ကိုလှည့်ပြီးလက်ခုပ်လေးသုံးချက်တီးပြီးလိုရာမှုကိုပြုမှုဆောင်ရွက်ဒါဆိုရင်အစဉ်ပြေအောင်မြင်သွားမယ့်ကာလဖြစ်ပါတယ်ခင်ဗျာနော်နောက်တစ်ချက်အနေနဲ့မထင်မဖဲရုတ်တရက်အမွေရတာမျိုးတွေကြုံတွေ့ရနိုင်တဲ့အချိန်ဒီအချိန်ကအတိုင်းတာမျိုးတွေဖြစ်တဲ့ OA ချမ်းမီတွေမဝင်နဲ့အာမခံကိစ္စတွေမလုပ်ပါနဲ့နော်ဒါလေးဥရောဆရာအတန်တန်ထားလောက်မှာလိုက်ပါတယ်ခင်ဗျာနော်ဘာဝင်ခြင်းနဲ့ပတ်သက်ပြီးတော့ဟလာအကျိုးပေးမဲ့အချိန်ဒီအချိန်ကကာလဟလာအကျိုးပေးမဲ့အချိန်ဒီအချိန်ကကာလမျိုးတွေဟလာမိတ်ဆွေရင်းအပေါင်းအသင်းဟောင်းတွေနဲ့ဆက်သွယ်ရမယ့်ကာလမျိုးတွေကြုံတွေ့ရပါတယ်ခင်ဗျာနော်ဟလာထီထိုးခြင်းနဲ့တောက်ကြသားသမီးတွေပါအထီကန်ဆန်းမှာအကျိုးပေးတဲ့ကဏ္ဍနေအနေနဲ့ဟလာအကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့ခွန်ကဏ္ဍငါးကဏ္ဍ၆ကဏ္ဍအကျိုးပေးပါတယ်နော်အကျိုးမပေးတဲ့ကဏ္ဍနေအနေနဲ့ကတော့နှစ်ကဏ္ဍနေအကျိုးမပေးပါဘူးခင်ဗျာနော်နောက်တစ်ချက်ကဟလာကုန်းစည်းကုန်းဝယ်အကြောင်းဝယ်ရေးလုပ်ငန်းတွေမှာဆိုလို့ချင်းတော့မိမိအနေနဲ့ဟလာမိမိရဲ့ဟုတ်လားစွမ်းနာလိုပေါ့လုပ်ငန်းကိုင်ငန်းတွေကိုမိမိရဲ့အမိခံလုပ်တာတို့မျိုးထက်မိမိရဲ့သားသမီးအမိခံလုပ်တာမျိုးတွေဟာပို့ပြီးအကျိုးပေးတင့်တော်ပါတယ်ဆိုတဲ့အကြောင်းနဲ့အစင်မပြေလက်ပိတ်နေတဲ့တောက်ကြသားသမီးတွေပါတဲ့အခါမိမိအနေနဲ့ဟုတ်လားမိမိရဲ့အဝတ်လေးတစုံတင်းတင်းလာတော့ဘောနော်တခါလောက်ဝတ်ပြီးတော့အဝတ်လေးတစုံကိုဟုတ်လားတခါလောက်ဝတ်ပြီးတော့အဝတ်လေးတစုံကိုစွန့်ရလို့ပေါ့ဟိုမရှိစင်းရတာကိုပြန်လှူတာမျိုးတွေလုပ်ပါနော်ဟုတ်လားတကယ်လို့မှအင်မတန်ကိုလက်ပိတ်ပြီးကြမှရင်မကောင်းဘူးဒီကာလမှာလက်ရှိကာလမှာတကယ်ကိုအစဉ်ပြေခြင်းတပါဆိုလော်လော်နဲ့ထိရောက်တဲ့ရေရာအနေနဲ့ဆိုလို့ရှိရင်တော့ဟုတ်လားမိမိရာအသက်60ဆို96កောင်မိမိရာအသက်40ဆို54កောင်မိမိရာအသက်20ဆို52កောင်နော်မိမိရာအသက်ဟုတ်လားဟိုစွန့်ရလို့ပေါ့ဟို40နဲ့ခွန်ဆိုရင်လည်း9ဟာ9កောင်ပေါ့နော်40ခွန်ဆို90ပေါ့နော်9កောင်လွတ်တာမျိုးတွေလှုပ်ပါဒီထက်ပို့ပြီးလွတ်နိုင်လည်းလွတ်ပါလွတ်ပါမိမိအနေနဲ့ဟာလာဟိုမိမိအနေနဲ့ဟာလာလွတ်တင်တဲ့နေတွေဟာတနင်္ဂနွေရက်တွေမှာလွတ်တာမျိုးတွေမိမိရဲ့မွေးရက်ဖြစ်တဲ့ဟာလာဟိုတနင်္ဂနွေတောက်ကြရက်တွေမှာလွတ်တာမျိုးတွေဆိုလို့ရှိရင်ပိတ်နေတဲ့လက်တွေမှန်သမျှအစင်ပြေရှောမွေပြီးဟောစွမ်းနာလို့ပေါ့ငါးဟိုပြန်ပြီးဘေးမဲ့ပေးလိုက်တဲ့တို့ကမိမိမှာကြက်တဲ့ခက်ခဲနေတဲ့အကြက်တဲ့ခက်ခဲတွေအားလုံးပြည်ရော့ပြည်လေသွားမဲ့ကာလဖြစ်ပါတယ်ခင်ဗျာနော်ဒါကြောင့်မလို့လိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါမှာအမြဲတမ်းဟုတ်လားလိုရာမှုပြုမှုဆောင်ရွက်ခြင်းတပါဆိုလို့ရှိရင်တော့ဟုတ်လားဂုံတော်ကိုးပါးလေးရွတ်ပြီးလိုရာမှုကိုပြုမှုဆောင်ရွက်ရင်အစဉ်ပြေအောင်မြင်ရှော့မွေသွားမယ်ဆိုတဲ့အကြောင်းကဲတောက်ကြသားသမီးတွေအတွက်အစဉ်ပြေအောင်ဟုတ်လားဆရာဆုတောင်းပေးပါတယ်ခင်ဗျာနော်ကัญญဝရိယ၃ပါးစလုံးဤ၃မျိုးနဲ့ရှင်တွဲလောက်ကင်ပြုမှုဆောင်ရွက်စေလိုပါတယ်ခင်ဗျာကဲတောက်ကြသားသမီးတွေပြီးတဲ့အခါမှာနောက်တောက်ကြသားသမီးတွေအတွက်ချောင်ကျင်တဲ့အရဟာဆိုရင်တော့ဟုတ်ကဲ့ပါမှန်ပါတယ်နော်တောက်ကြသားသမီးတွေအတွက်ချောင်ကျင်တဲ့အရဟာဆိုလို့ရှိရင်တော့အချစ်မြောက်အရက်ကိုဆင်ကျင်ပေးပါအချိုးပေးတဲ့အရက်တည်းအနေနဲ့မိမိအတွက်အချိုးပေးတဲ့အရက်တည်းကတော့အနောက်အရက်တို့စန္တိယအရဟာဆိုရင်တော့မြောက်အရက်ဖြစ်ပါတယ်ခင်ဗျာနော်ကျေးဇူးတင်ပါတယ်ခင်ဗျာနော်တောက်ကြတွေအားလုံးအဆင်ပြေပါစေကြောင်းဆုတောင်းပေးလိုက်ပါတယ်ခင်ဗျာနော်ကဲ29ဆိုရင်9က3កောင်ပါခင်ဗျာနော်ကဲဒါပြီးတော့နောက်ဆုံးပိတ်အိတ်နဲ့လွယ်စန္တိသားသမီးတွေပါရင်မှတ်ပေးကြပါအောင်ခင်ဗျာလရှိကာလမှာစနေသားသမီးတွေကမထင်မဖက်ငွေအလုံးရင်းနဲ့ဝင်လာတာမျိုးတွေကြုံတွေ့ရတတ်တဲ့အပြင်ကိုဟုတ်လားမိမိအနေနဲ့ငွေကြီးနဲ့ပတ်သက်ပြီးတော့ဟုတ်လားလက်လွန်ထားတဲ့ငွေကြီးတွေလက်ရှိကာလမှာပြန်လဲကောက်ဟုတ်လားဟိုပြန်လဲပြီးတော့ဟ
ဟိုပြန်လဲရမဲ့ကာလဖြစ်တယ်အကျွေးနဲ့ပတ်သက်ပြီးအကျွေးကြည့်မဲ့ကာလအရှင်နေအရှင်ကအပိုင်းမဲ့ခြားမျိုးဖြစ်တယ်နော်ဟုတ်လားနောက်တစ်ချက်အနေနဲ့ဟုတ်လားကျန်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအစစ်မီအကျော်အစရှိတဲ့အရာမျိုးတွေနဲ့ပတ်သက်ပြီးညောင်းတာညာတာကြိုက်တာခဲတာလွှဲရင်ကျန်တဲ့ကျန်းမာရေးစုစုဝဝဖြစ်နိုင်စရာဘာမှမရှိတော့ညာလဲရမယံခါမှာအသက်ရှူကြတာမျိုးမောပန်းတာမျိုးနဲ့ပတ်သက်ပြီးကြုံတွေ့နေရတဲ့အရှင်နေအရှင်ကဖြစ်တယ်နော်အထူးသဖြင့်လေနဲ့ပတ်သက်တဲ့ကျန်းမာရေးတွေဟုတ်လားအထူးကယူဆိုင်ပေးပါခင်ဗျာနော်လင်းလီနဲ့ပတ်သက်တဲ့ကျမ်းမာရေးမျိုးတွေဟာအထူးသဖြင့်မိမိအတွက်လက်ရှိကာလမှာညံ့နေနော်စနေသားသမီးတွေဟာလက်ရှိကာလမှာဆိုရင်ဟုတ်လားမွေးလာပါစရာတယ်ဟုတ်ကဲ့ပါခင်ဗျာနော်ဟုတ်ဟိုစနေသားသမီးတွေဟာလက်ရှိကာလမှာဆိုလို့ရှိရင်နော်ဟုတ်လားဟိုအထူးသဖြင့်အလိုလိုနေဒေါသဖြစ်နေတာမျိုးတွေနော်မိမိအနေနဲ့စိတ်ထဲမှာအခဲမကြေဖြစ်နေတာမျိုးတွေလုပ်ငန်းကိုင်ငန်းတွေနဲ့ပတ်သက်ပြီးဒေါသဖြစ်ရတာမျိုးတပည့်လက်သားတွေနဲ့ပတ်သက်ပြီးဒေါသဖြစ်ရတာမျိုးအဆဆရရအကြောင်းမျိုးမျိုးတွေကြောင့်ဒေါသဗျာမနာအင်မတန်ကိုများပြီးကိုယ်စိတ်နဲ့ကိုယ်ကိုယ်မကအလုံးလုံးနဲ့ဒေါသတွေဖြစ်တဦးတယောက်ပေါ်မှာစိတ်တူနေရတဲ့အပတ္တာမျိုးဟလာဆယ်ရတာတပတ်အတွင်းမှာဖြစ်တည်နေတတ်တယ်နော်ဒေါသလေးကိုနည်းနည်းလေးချော်ပြီးပါနော်လိုရာမှုကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာရင်ဟလာဒေါသကိုရှည်တမ်းမတင်ပဲလှုပ်ပြီးဖို့ဆရာအကြံပြုတယ်နော်နောက်တစ်ချက်အနေနဲ့စနေသားသမီးတွေအနေနဲ့ဟလာလူယုံတက်တာတယ်လူယုံတုကယူဆိုင်ပြပါနော်ယာတုတုလုပ်ငန်းတူတွေကလူယုံတက်တာမျိုးမိမိတပည့်သားချင်းကလူယုံတက်တာမျိုးတွေကြုံရတယ်မိမိကငကူကရင်မတက်ထဲပြီးပေါင်းသင်းလာတဲ့အပေါင်းသင်းမိတ်ဆွေရင်းတွေဟာမိမိကိုလူယုံတက်တာမျိုးလိန်လေသွားတာမျိုးတွေကြုံရတယ်မိမိအနေနဲ့ဟာလာမိမိအိမ်ကိုညအိမ်ညနေလက်ခံတာမျိုးတွေအကျိုးမပေးဘူးညအိမ်ညနေလက်မခံတဲ့ညအိမ်ညနေလက်ခံရင်ဟာလာစွန့်ရလို့ပေါ့လော်လော်ပြောရင်ဆရာတို့ဟိုပတ်အခေါ်ချမ်းလို့ခေါ်ဟိုလူခေါ်ကာမလင်မာမသွားတယ်ဆိုတဲ့အရှင်နေအရှင်ကအတိုင်းတာမျိုးတွေကြုံတွေ့နေရတတ်တဲ့အရှင်နေအရှင်ကအတိုင်းတာဖြစ်တယ်နော်အထူးသဖြင့်ကတော့နော်ညအိမ်ညနေခေါ်ရင်လင်တော့မချင်မမအမေပေါ့နော်သို့တော့လက်လက်ပကတွေအားလုံးပိတ်သွားမဲ့ကာလာမျိုးတွေဖြစ်တယ်နော်နောက်တစ်ချက်အနေနဲ့ဟုတ်လားမိသားစုနဲ့ပတ်သက်ပြီးစိတ်ညစ်စရာတွေကြုံတွေ့ရတတ်တယ်နော်မိသားစုနဲ့ပတ်သက်တဲ့အခါအနှဲငယ်အကြက်တဲ့အခက်ခဲလေးတွေမျိုးတွေမျက်နှာချင်းဆိုင်ရင်ဒေါသတွေဖြစ်နေတာမျိုးတွေကြံပြန်လဲဟုတ်လားမျက်နှာချင်းဆိုင်လို့ရှိရင်ဒေါသဖြစ်နေတာမျိုးတွေကြုံတွေ့နေရတတ်တယ်နော်အထူးသဖြင့်သားသမီးနဲ့ပတ်သက်တဲ့အခါမျိုးတွေကြာရင်သားသမီးတွေဟာဟုတ်လားသားသမီးတွေဟာဟုတ်လားဟိုအဆရှိတဲ့ဟုတ်လားသားသမီးတွေရဲ့အခြေရေးအိမ်တော်ရေးကြံ့မာရေးအဆရှိတဲ့တမျိုးမျိုးတွေကြောင့်ပူပင်တော့ကရောက်နေတတ်တယ်မိမိရဲ့အနီးနားမှာရှိတဲ့သားသမီးတွေနဲ့ပတ်သက်လို့အပူပင်တော့ကရောက်နေတတ်တယ်ကောင်းတဲ့အချက်တွေငွေရေးကြေးနဲ့ပတ်သက်တာမျိုးတွေကောင်းတယ်ကုန်ရောင်းကုန်ဝယ်တွေကောင်းတယ်ယာတုလုပ်ငန်းကိုင်ငန်းတွေနဲ့ပတ်သက်လာရင်လက်ရှိကာလမှာယာတုလုပ်ငန်းကိုင်ငန်းတွေနဲ့ပတ်သက်ရင်တိုးတက်မယ်ပွဲစားလုပ်တာမျိုးတွေစကားပြောဆိုနေနဲ့ပတ်သက်တဲ့အခါလက်ရှိကာလမှာစနေသားသမီးတွေဟာသူများနဲ့မတူအောင်အာစိတ်ချာစိတ်ထက်နေတဲ့ကာလဖြစ်တဲ့အပြင်ကိုစိုက်လုပ်ငန်းတွေစံသားလုပ်ငန်းတွေသမင်းညက်တဲ့လုပ်ငန်းတွေအဆရှိတဲ့လုပ်ငန်းတွေဟုတ်လားဟိုအဆရှိတဲ့လုပ်ငန်းတွေဟုတ်လားအကျိုးပေးမဲ့ကာလဖြစ်တယ်နော်မှန်ပါတယ်ဆရာဒေါသဖြစ်နေပါတယ်ဇင်ချစ်သူအမလေးဗျာနော်ဟောနေအောင်ရှိသေးတယ်ဟုတ်လားငွေကြီးနဲ့ပတ်သက်လာတဲ့အခါလူရမှုကိုပြုမှုဆောင်ရွက်လို့တဲ့အခါကြလို့ရှိရင်မိမိအနေနဲ့ငွေကြီးနဲ့ပတ်သက်လာတဲ့အခါလူရမှုကိုပြုမှုဆောင်ရွက်လို့အစဉ်ပြေခြင်းတပတ်ဆိုလို့ရှိရင်မိမိအနေနဲ့ရှင်သီဝရိမထေမြတ်ကြီးကိုလှူဒန်းပြီးအေးနှစ်ခွတ်လှူဒန်းပြီးတဲ့အခါလူရမှုကိုပြုမှုဆောင်ရွက်ရင်အစဉ်ပြေသွားမဲ့ကာလဖြစ်တယ်နော်နောက်တစ်ချက်အိုးအိမ်ချမ်းမြေဝယ်တာမျိုးတွေအကျိုးပေးတယ်ဟုတ်လားအမခံကိစ္စတွေစာချုပ်လုပ်ငန်းတွေအစရှိတဲ့လုပ်ငန်းတွေအကျိုးပေးတယ်နော်ရုံးကိစ္စတွေရဲကိစ္စတွေမှာတော့အထူးကယူဆိုင်စင်ကြံပေးစီလိုပါတယ်ခင်ဗျာနော်အထူးသဖြင့်ဟုတ်လားမိမိကိုဟုတ်လားအစရှိတာမျိုးတွေဟုတ်လားလူဟိုလူလိမိမိကိုလူမားပြီးတော့ဟုတ်လားဟိုသူများမကောင်းနဲ့မဟုတ်တမ်းရသတင်းတွေပြောတာမျိုးတွေနဲ့တွက်တက်ပြီးကြုံနေရတယ်လူငယ်တွေအရှိရေးမှာရှစ်သူသမီးဤစားတစ်တွေရနိုင်တယ်နော်ရှစ်သူသမီးဤစားတစ်တွေရနိုင်တယ်အရှိရေးမှာဆိုလို့ရှိရင်လေဟလာစိုးစိုးဝါဝါမရှိဘဲနဲ့ဟလာမိမိရဲ့ရှစ်သူသမီးဤစားရဲ့ငွေရေးကြေးအကြအတဲ့အခက်ခဲကြောင့်တော့၎င်းမိသားစုနဲ့ပတ်သက်ပြီးတော့သူ့ပေါ်မှာလာပြီးတော့ဟလာစနေသားသမီးတွေကမိမိနဲ့မယူအားသေးတဲ့အိမ်တော်မကြားသေးတဲ့ဟလာရှစ်သူဤစားသမီးဤစားတွေရဲ့ဟုတ်လားမိသားစုအတွင်းကြီးတွေကြောင့်သာအင်မတန်တော့ကရောက်တတ်တဲ့အရှင်ဒီအရှင်ကအပိုင်းချလွှင်ကြာနာဆူဆူဝါဝါဘာမှမရှိလာပါဘူးခင်ဗျာနော်ဟုတ်လားဟိုနောက်တစ်ချက်အနေနဲ့ဟုတ်လားဟိုဆွေမျိုးသားချင်းတွေနဲ့ပတ်သက်လာတဲ့အခါဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးငွေရေးကြေးချီးတာငားတာမျိုးတွေလည်းကြုံတွေ့ရမယ့်အရှင်ဒီအရှင်ကဖြစ်တယ်ဖြစ်နိုင်ရင်တော့မရှိနဲ့ပေါ့ဗျာနော်ရှိရင်လည်းဟုတ်လားဟိုဆုံးပါဘောနော်အဲဆိုတော့နောက်တစ်ချက်အနေနဲ့ဆိုရင်ဟုတ်လားအိမ်တော်ရေးကိစ္စတွေမှာဆိုလို့ရှိရင်တော့အယမ်းမှန်ပါတယ်ကျေးဇူးတင်ပါတယ်နော်အိမ်တော်ရေးကိစ္စတွေမှာဆိုလို့ရှိရင်တော့ဟလာဟိုမိမိအနေနဲ့အရာတို့ဟုတ်လားမိမိနဲ့ပတ်သက်ပြီးဟလာအိမ်တော်ရေးကိစ္စတွေမှာဟိုစိတ်ချမ်းသာစရာတဲ့နေလဲကြားနိုင်တယ်လို့အစိုး90အကောင်90ဖြစ်တည်နေတော့ကာလဖြစ်တယ်နော်ဟလာနောက်တစ်ချက်ကဟလာဟိုဘယ်လိုပြောရမလဲအိမ်တော်ရေးနဲ့ကိစ္စနဲ့ပတ်သက်လာတဲ့အခါကျရင်အခုဟလာဟိုတဲ့လိုက်ခဏနေပြန်မတဲ့လိုက်အခုမတဲ့လိုက်အခါနာနေပြန်တဲ့လိုက်အစချီတဲ့အာမျိုးတွေနဲ့ပတ်သက်ပြီးတော့ဟလာဝင်လေထွက်လေကဲ့သို့ပဲဖို့သူဖတ်သက်ဖို့သူဖတ်သက်ဖြစ်နေတဲ့အချိန်ဒီအချိန်ကအတိုင်းတာမျိုးကြုံတွေ့နေရပါတယ်ခင်ဗျာနော်နောက်တစ်ချက်အဲ့ဒါကဘာလဲဆိုတော့
ထူးသဖြင့်ဖျားဖူးသွားတာမျိုးတွေဟလာဂျိုဒီရမထင်မဖက်ဖျားစီဒီတွေဝင်လာတာမျိုးတွေမိမိအနေနဲ့ဖျားမဲပောက်တာမျိုးတွေအဆရှိတာမျိုးတွေနဲ့ပတ်သက်ပြီးလောက်ရတတ်တယ်နော်တကယ်လို့အစဉ်ပြေခြင်းနဲ့စနေသားသမီးတွေပါလာတဲ့အခါကြလို့ရှိရင်မိမိအနေနဲ့ဟလာမိမိရဲ့ဆရာသမားအကြီးအကဲအဆရှိတဲ့သူမျိုးတွေကိုတော့၎င်းနော်မိမိအနေနဲ့အဆရှိတဲ့လူမျိုးတွေကိုတော့၎င်းမယဟန်တန်ကာကိုတော့၎င်းဟလာဟိုလေပံကာတော့မဟုတ်ရက်တောင်လေးလီလတ်လူဒန်းတာမျိုးတွေဆိုလို့ရှိရင်ပိတ်နေတဲ့လက်တွေမှသာအစဉ်ပြေအောင်မြှောမှုသွားမဲ့ကာလအရှင်ဒီအရှင်ကအပိုင်းချားမျိုးဖြစ်ပါတယ်ခင်ဗျာနော်နောက်တစ်ချက်အနေနဲ့အကျိုးမပေးတဲ့နေသားသားသမီးတွေအနေနဲ့ပတ်သက်ရင်ဟာလာကြာစာပရိသတ်သမီးတွေနဲ့တွဲဖက်လှုပ်တာမျိုးတွေအကျိုးမပေးဘူးအကျိုးပေးတဲ့နေသားတွေအနေနဲ့ဆိုလို့ရှိရင်တော့ဟာလာစနေတွေဟာတနင်္လာသားသမီးတွေတနင်္ဂနွေသားသမီးတွေနဲ့ပတ်သက်ပြီးတွဲလှုပ်တာမျိုးတွေအကျိုးပေးတယ်နော်ဟာလာဆက်သွယ်ရေးနဲ့ပတ်သက်တဲ့ပစ္စည်းတွေဆက်ပစ္စည်းနဲ့ပတ်သက်တဲ့အစားအသောက်လုပ်ငန်းတွေဆက်ပစ္စည်းတွေစတင်လှုပ်ဖို့ရည်ရွယ်ထားတဲ့သူတွေရှိရင်စနေသားသမီးလက်ရှိကာလရဲရဲကြီးစတင်လှုပ်လိုက်အဆင်ပြေမဲ့ဒါပေမဲ့လက်ရှိကာလမှာအယောင်းဝယ်နဲ့ပတ်သက်ပြီးနည်းနည်းလေးဟန်တားကြန့်ကြာနေတာမျိုးတွေပိတ်နေတာမျိုးတွေရှိတဲ့ကုန်ပစ္စည်းတွေဟာလာအယောင်းဝယ် online shop social media နဲ့ပတ်သက်ပြီးအနေငယ်စိတ်ညစ်ရတဲ့အခြေအနေတွေရှိနေတယ်ဒီလိုຢာတွေကိုအစဉ်ပြေဖို့အတွက်ဟာလာစနေသားသမီးတွေအနေနဲ့ဟုတ်လားအစဉ်ပြေအောင်မြင်ခြင်းတပအဆိုလို့ရှိရင်တော့ဟုတ်လားမိမိနဲ့မိမိရဲ့ဟုတ်လားစနေရက်ရောက်တဲ့အခါတယောကင်မွန်းလေးနဲ့ခေါင်းလျှော်ပြီးဟုတ်လားတယောကင်မွန်းလေးနဲ့ခေါင်းလျှော်ပြီးတော့ဟုတ်လားဟိုဆွမ်းနာလိုပေါ့ဒီခေါင်းကိုရေတပတ်လေးနဲ့ရေတုပ်နေတဲ့အခါကျလို့ရှိရင်ဂုံတော်ကိုပါလေးသုံးခေါက်တီတီရွတ်ဆိုတာမျိုးတွေဟာဆိုရင်တော့ပိတ်နေတဲ့လက်တွေမှသာမအစဉ်ပြေအောင်မြင်သွားမဲ့ကာလဖြစ်တဲ့ငွေကြီးလက်လွန်ထားတဲ့ငွေကြီးတွေနဲ့ပတ်သက်ပြီးပြန်လဲရနိုင်တဲ့အချိန်အချင်းကဖြစ်တယ်နော်ငွေကြီးနဲ့ပတ်သက်ပြီးပြည့်ဖြစ်ဖြစ်လိုရာမှုပြုမှုဆောင်ရွက်တဲ့အခါပဲဖြစ်ဖြစ်အမြဲတမ်းဆောင်တွားတဲ့အရာမျိုးတွေကတော့မိမိအနေနဲ့ဩစာရွက်လေးဆောင်ပြီးလိုရာမှုပြုမှုဆောင်ရွက်ပါနော်ဒါဆိုရင်အစဉ်ပြေအောင်မြင်သွားမဲ့ကာလဖြစ်တဲ့အပြင်ကိုဟုတ်လားအထူးသဖြင့်ပေါ့နော်ဗေဒင်ဗေဒပကြီပပုစန့်ကြံ့အစရှိတဲ့အရာမျိုးတွေနဲ့ပတ်သက်ပြီးတိုးချက်လေ့လာခြင်းနဲ့စနေသားသမီးတွေရှိရင်လက်ရှိကာလရဲရဲကြီးလေ့လာပါအစဉ်ပြေအောင်မြင်သွားမဲ့ကာလမျိုးဖြစ်ပါတယ်ခင်ဗျာနော်နောက်တစ်ချက်အနေနဲ့မိမိအနေနဲ့အချိုးပေးတဲ့အရာဟာဆိုလို့ရှိရင်တော့မိမိအနေနဲ့အရှိရတီအချိုးပေးပါတယ်နော်စန်တီယာရက်နေနဲ့ဆိုလို့ရှိရင်တော့ဟလာအနောက်ရက်တီဟာစန်တီနေပါတယ်တိုးတော်ဘာလို့လို့ချောင်းရမယ့်အရာဟာဆိုရင်တော့အရှိတောင်နဲ့တောင်ဘက်ရက်ကိုဆင်ကျင်ပြီးလောက်ကိုင်းပေးစီလို့ပါတယ်နော်ထီထိုးခြင်းနဲ့ဇနီသားသမီးတွေရှိရဲ့လက်ရှိကာလမှာထီထိုးလို့လည်းကောင်းတယ်နော်ထီထိုးခြင်းနဲ့အချိုးပေးတဲ့ကဏ္ဍနေရာဆိုရင်တော့1 2 3အစားကြီးတဲ့အတွဲလေးတွေထိုးတာမျိုးတွေဟလာ1 2 3ဟလာအစားရှိတဲ့နံပါတ်လေးတွေ၈အစားရှိတဲ့နံပါတ်လေးကို1 2 3 8အစားရှိတဲ့နံပါတ်တွေအကျိုးပေးတယ်အကျိုးမပေးတဲ့ကဏ္ဍလေးဟာဆိုရင်တော့ငါးကဏ္ဍအကျိုးမပေးရဘူးကိုးကဏ္ဍအကျိုးမပေးတဲ့ကာလာတွေဖြစ်တည်နေတယ်အပြင်ကိုထို့အပြင်ပိုးမိုးချောင်းတင်လာတော့10ပြည့်တွေဖြစ်တဲ့10 20 30 40အစားရှိတဲ့10ပြည့်ကိန်းကဏ္ဍနေနဲ့ပတ်သက်ပြီးတွဲလို့တာမျိုးတွေအကျိုးမပေးဟန်တားကြန့်ကြာနေတယ်တကယ်လို့ဟလာလက်ပိတ်နေတဲ့အလူတွေရှိတဲ့အခါမိမိအိမ်ထဲမှာဟလာမိမိဟာဆက်ဟလာလုံငန်းကန်ငန်းနဲ့ပတ်သက်တာမျိုးဆက်သွယ်လို့အဆရှိတဲ့လုံငန်းကန်ကလက်ပိတ်နေတဲ့အခါဒါဆိုရင်တေးကြတဲ့မိမိအိမ်မှာဖနှဆုပ်ထီးဆုပ်အဆရှိတာကိုရှိနေလို့တော့၎င်းမိမိအနေနဲ့ဒီကာလမှာထီးဟလာဖနှထီးအဆရှိတာတခုခုဝယ်ထားလို့ပဲဒါဆိုလို့ရှင်ဝယ်ထားတယ်နော်ဝယ်ထားတဲ့အတွက်ကြောင့်မလို့မိမိအနေနဲ့လက်ပွင့်ကျင်တပါဆိုရင်ဖနှဆုပ်ထီးဆုပ်လေးတွေကိုဆွန့်လိုက်ဆွန့်ပြီးတဲ့အခါကြလို့ရှင်မိမိအနေနဲ့လိုရာမှုပြုမှုဆောင်ရွက်တဲ့အခါမှန်အဝိုင်းလေးတစ်ချက်နဲ့နော်မှန်အဝိုင်းလေးတစ်ချက်ပေါ်မှာငွေကြီးအစည်းဝါးကြီးအစဉ်ပြေပါစေလို့ရေးပြီးမိမိနဲ့သွားလျာဆောင်ထားရင်အဆဆရရအောင်မြင်သွားမှာဆိုတဲ့အကြောင်းစုမကောင်းတောင်းပါတယ်ဟိုအိမ်ရှာမြေရောင်းတာဝယ်တာပြောင်းတာချွေတာတွေနဲ့ပတ်သက်လို့အကျိုးပေးပါတယ်နော်ဟုတ်ငွေကြေးနဲ့ပတ်သက်ပြီးလက်ရှိကာလမှာ share လေလောက်ကိုင်းတာမျိုးတွေဟာလက်ရှိကာလမှာအကျိုးပေးတဲ့ကာလမျိုးတွေကိုကြုံတွေ့ရပါတယ်ခင်ဗျာနော်ဒါကြောင့်တနင်္လာဟုတ်လားစနေသားသမီးတွေအနေနဲ့အဆဆရရအစဉ်ပြေပါစေကြောင့်ဆရာငယ်စုမုံကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာနော်ကာယဒုက္ခစိတ်ဒုက္ခအနှပြာသောဒုက္ခလုံးဟုတ်လားကျမ်းမာပြီးရှမ်းသာပြီးလမ်းပြာကမိမိတို့လူရင်းစာနာမှာမှာကဉ္ဉံဝရိယဤ၃ပါးစလုံးနဲ့တွဲလို့ဖို့ဆရာအကြံပြုပါတယ်အကျိုးပေးတဲ့အကြောင်းတွေအနေနဲ့ကြက်သွေးရောင်တို့အစိမ်းရောင်တို့အကျိုးပေးပါတယ်နော်ဟုတ်လားโอเคอย่างนู้นอสาชิได้อย่างนี้ดิอโจไปได้อโจไม่ไปได้อย่างนี้นี่เนี่ยก็ตะอย่างไม่ชื่อได้ชุยวาอย่างอโจไม่ไปอูฮล่ะสนิทาทมิดิลักษิกาลมาส่วนเนาะชุยเปี่ยวตาမျိုးดิปิสิเปี่ยวตาမျိုးดิตะโคโคขันยาตาမျိုးดิเนี่ยแหละจုံตุ้ยอ่ะไนเนี่ยだจังไม่รู้มิมิโดปิสิโลยาหมูก็ตึ้งท่าบาปะสันนี่ปูนินแหละสุตึ้งท่าปูนินแหละเสี่ยเอาลาไปตาเนาะสอปะสันนี่ဒါကြောင့်တိန်တာတိန်တိန်ငွေကြေးနဲ့ပတ်သက်ပြီးတိန်တိန်တိန်လို့ဒါပေမဲ့ဟလာရွှေဝင်တာမျိုးတွေရွှေဝယ်တာမျိုးတွေအကျိုးမပေးပါဘူးခင်ဗျာနော်တိုးတော်စိမ့်တို့ပဒံမြားတို့ကြောက်မြတ်ရတနာတို့နီလာတို့နဲ့ပတ်သက်ရင်တော့အကျိုးပေးပါတယ်ခင်ဗျာနော်ကဲစနေသားသမီးတွေနေနဲ့ရွှေတမျိုးကတော့အကျိုးမပေးဘူးအဆက်ဆက်ရရအစင်ပြေအောင်မြင်ပါစေကြောင့်ဆရာငယ်ဆူတောင်းပေးလိုက်ပါတယ်ခင်ဗျာနော်အဆက်ဆက်ရရအစင်ပြေပါစေခင်ဗျာနော်ကဲကျေးဇူးတင်ပါတယ်